လုံးပဲမင်္ဂလာပါရှင် Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာမျိုးကိုလင်ကာရေးသားထားတဲ့သမိုင်းလူသားများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်နေအောင်ကြီးကရွှေကြည်ရောင်ဝါတန်းတော်သူ့အလင်းရောင်ကိုကဘာမြေပေါ်ဖြန့်ပတ်ထားတယ်ကျွန်တော်တို့ရောက်နေတဲ့တောကြီးပေါ်ကိုနေအောင်ကြီးကနိုင်ဝက်ခန့်တာအလင်းဖြာကြပြီးနေကိုတိမ်ကွယ်သွားတယ်ကျွန်တော်တို့ရောက်နေတဲ့ဒေသမှာနေအောင်ကြီးကိုမြင်တွေ့ခွင့်ရဖို့မလွယ်ကူပါဘူးမနက်စိန်နိုင်ခန့်ထိမျက်နှာတက်လို့မရအောင်ရေကအေးစိန်နေတယ်။ကံကောင်းထောက်မလို့မိုးလင်းသွားတဲ့အတွက်တောင်တော်ရှင်တခင်မလက်မလွတ်လာရခြင်းဖြစ်တယ်။ညာကဖြစ်ကိုပြန်တွေးမိတိုင်းချက်သိမ်းထမိပါတော့တယ်။ကျွန်ုပ်တို့ကတော့အတွင်နေလက်စားချက်ပြုတ်ရင်ပြင်ဆင်နေကြတယ်။ထင်းမြကစုတိုင်းတိုင်းရှိနေတမ်းမို့မီးတောင်မရလာပဲမီးကိုများအူပြီးထွက်နေကြတယ်။မီးရှိန်ဖြင့်ထင်းချောင်းများကိုအရင်ချောင်းကင်ပြီးမှမီးမွေ့ရတယ်။တောင်တော်ရှင်တခင်မနေမြမလွတ်မြောက်လာပြီးမို့တယံအေးသွားပြီဖြစ်ပေမယ့်တခြားမြေတီဘေးရည်ရများစောင့်နေကြတလဲကိုမမှန်းဆနိုင်တဲ့အတွက်သတိမပြတ်ကတ်ထားရပါတယ်။ကျွန်ုပ်ဇနီးနဲ့တပည့်ကျော်နှစ်ယောက်မှမိဖို့အနီးချက်ပြုတ်ရင်အလုံးရှုံနေကြချိန်မှာကျွန်ုပ်မှလာနကောင်ကိုလွတ်လွတ်လပ်စားတောင်းနေရင်လှုပ်ပေးထားလိုက်တယ်။ကျွန်ုပ်မှအားကိုးရလက်ဆွဲတော် rifle ကိုတိုက်ချွတ်နေစဉ်လူသုံးယောက်ကျွန်ုပ်တို့ရှိရာဘက်ကိုခပ်ဝေးမှရှောက်လာတာကိုတွေ့ရတားကြောင့်တခြားသူများကိုသတိပေးကတနက်ကိုကြည့်ဖြည့်ထားလိုက်တယ်။မင်းလုံးမှလည်းတူမီတနက်အတွင်းရမ်းတိတ်ထဲနေသလိုအေဂရီကလေးနဲ့မြားကိုအသင့်ပြင်ထားစေပါရယ်။အောင်ပီမာလေးလေးကွာကိုခဲသီးတက်ရန်အသင့်ပြင်ထားရယ်။လူသုံးယောက်ကလက်ရက်ချီတဲ့မြားကိုဝတ်ဆင်ထားတဲ့အသက်40ရွယ်ယောက်ျားကြီးသုံးယောက်ဖြစ်ကြရယ်။ဓာလန်လေးမြားကင်ထားကြရယ်။သူတို့ကကျွန်တော်တို့အဖွဲအနီးချင်းကန်လာကြရယ်။အဖွဲထဲမှတယောက်ကဒေသသုံးဘာသာစကားဖြင့်စကားလမ်းပြောရယ်။ကျွန်တော်တို့မှစကားနားမလည်တာကြောင့်တယောက်မျက်နှာတယောက်ကြည့်မိကြရယ်။အေဂရီကလူစိမ်းသုံးယောက်ကိုစကားပြန်လည်ပြောနေတယ်။သူ့မွေးရည်မြင်နဲ့နေလာပြီမို့ရှခုဒေတာစကားများတော်တော်များများကိုသူပြောတတ်လို့အဆင်ပြေသွားတယ်။အကိုသူတို့ကရုပ်ထုတစ်ခုကိုလိုက်ရှာနေကြတာရုပ်ထုကနှစ်ပေါင်းများစွာသူတို့ကိုးကွယ်နေကြတဲ့ရုပ်ထုတဲ့အဲဒီရုပ်ထုကိုကုန်ခဲ့တဲ့တလားလောက်ကခိုးခံလိုက်ရတာရုပ်ထုလည်းခိုးခံရပြီးရောရွာကိုဝင်းပလွေတွေအုပ်စုလိုက်လာပြီးသူတို့မွေးထားတဲ့ဝက်တွေချက်တွေလာဆွဲသွားကြသလိုစိုက်ကင်းတွေကိုလည်းတောဝက်တွေနဲ့တခြားသလေးစံတွေဝင်းဖြတ်သွားကြလို့တဲ့ညဆိုရင်တရေသစီတွေတောင်ရွာထဲဝင်ပြီးခြောက်လန့်ကြတယ်လို့ကြားတယ်အဲ့ဒါလိုဖြစ်နေတာကသူတို့ကိုးကွယ်တဲ့ရုပ်ထုပျောက်သွားတာကြောင့်လို့ပြောကြတာပဲ။အေဂရီကလူစိမ်းများနဲ့စကားပြန်လည်ပြောဆိုရင်ကျွန်ုပ်တို့နားလေစီရန်ပြန်ပြောပြလာခြင်းဖြစ်ပါတယ်။သူတို့ပြောတဲ့စကားတွေကရှေးခေတ်ပောရနာစကားဖြစ်ကြောင်းပြောပြလာတယ်။အမြန်စကားပြောခြင်းကြောင့်နားမလည်ပေမဲ့တချို့စကားလုံးတွေကိုနားလည်နေတယ်။လူမျိုးမျိုးကိုပြောပြလာရာကျွန်ုပ်အံ့ဩရှာပြန်နေ။အကြောင်းမှာကတောင်းလူမျိုးလို့ဆိုလာတဲ့အတွက်ကြောင့်ဖြစ်ပါတယ်။ကျွန်ုပ်တကားမှမကြားဘူးတဲ့လူမျိုးဖြစ်တာကြောင့်တို့လူများကိုအတိအကျနောက်တစ်ခေါက်ပြန်ကြည့်မိပါတယ်။သုံးစလုံးရောင်တစ်စောင်းထုံးထားကြတယ်။အသားဖြူပြီးမြမပြည်သားအရက်ဆိုပါကမနေမမြဲ့၅ဘေ9လက်မခန့်ရှိတယ်။ဝါးစည်းကံကိုခဲထားကြတယ်။သူတို့မျက်လုံးတွေကကြည်လင်ပြီးအကြောက်လက်မရှိရိုးရှင်းသောကြည့်များဖြင့်ကျွန်ုပ်ကိုကြည့်နေကြတယ်။အဖြူရောင်အင်ကြီးအကျက်နဲ့ပစိုးကွက်ချာကိုခတ်တူတူဝက်ကနွားတရင်နဲ့ပြုတ်လုထားတဲ့ကျိုးတိုင်းဖက်နက်ကိုစီးထားတယ်။မြမပြည်မှာလူမျိုးပြကွယ်လို့နေပါရှိနေပြီဖြစ်တဲ့လူမျိုးစုများစွာရှိတယ်။မြန်မာလူမျိုးရဲ့အစားလို့ဆိုရမယ်ပြူကန်းရံတက်လူမျိုးများလို့သမိုင်းပညာရှင်ယူဆဖော်ပြကြတယ်။ထို့အထက်မှာတက်လူမျိုးများမှာလူဦးရေတောင်ကနန်းနေပါခန့်ရှိကလူမျိုးပြောင်းလို့မဲ့အရေးနဲ့ရှိနေပါတော့တယ်။ရခိုင်ပြည်မြောက်ပိုင်းရံမှာကုတီနေထိုင်ကြတယ်။နောက်တက်ပြောင်းွယ်သွားပြီလားမသိတဲ့လူမျိုးစုတစုလည်းရှိသေးတယ်။ကချင်ပြည်နယ်ပန်းနံတင်မြို့နယ်အပိုင်းမှာနေထိုင်တဲ့ထယုံလူမျိုးစုဖြစ်ပါတယ်။သူတို့ကလူဦးရေတောင်ကနန်းမြသာရှိကတဖြည်းဖြည်းယုံနေလာနေတယ်။ထူးခြားချက်ကထယုံမျိုးနယ်စုမှာလူပုမျိုးနယ်စုဖြစ်တယ်။အရက်အရှိဆုံးထယုံလူမျိုးမှာသုံးဘေခန့်သာအမြင့်ရှိတယ်။ကတောင်းလူမျိုးများကဗုဒ္ဓဘာသာဖြစ်ကြောင်းသိရတယ်။ရွာမှာဖုန်းကြီးကျောင်းနဲ့ကျောင်းတိုင်ဖုန်းကြီးပင်ရှိကြောင်းသိရတဲ့အခါပို့ပြီးတော့အံ့ဩရပြန်တယ်။ယခုဒေသမှာခရိယန်ဘာသာဝင်များနကိုးကွယ်တဲ့ရွာကများတာမို့ထူးထူးဆန်းဆန်းဗုဒ္ဓဘာသာကိုးကွယ်တဲ့ရွာဆိုလို့အထူးအံ့ဩရခြင်းဖြစ်ပါတယ်။အေဂရီမှာထိုသူများနဲ့စကားပြောလိုက်ကျွန်ုပ်တို့ကိုပြန်ပြီးတော့ဘာသာပြန်ပြောနိုင်နေရှိနေပါတော့တယ်။အေဂရီနဲ့စကားပြောနေတဲ့ကတောင်းလူမျိုးတယောက်ကစကားပြောနေရင်ကျွန်ုပ်ကိုလက်ညှိုးညွန်ပြလာပါရယ်။အေဂရီကကျွန်ုပ်ဘက်ကိုတစ်ချက်လှည့်ကြည့်နေတဲ့စကားထပ်ပြောနေရာဘေးမှာလူနှစ်ယောက်ကလည်းခေါင်းတဆက်ဆက်ညှိပြရယ်။အကိုရဲ့အတော်ထူးဆန်းတာပဲ။သူတို့ကအကိုကိုလာဆောင်နေကြတာတဲ့။ဘင်းဘလို့အကိုလာဆောင်နေတယ်။မဖြစ်နိုင်တာ။သူတို့နဲ့အခုမှတွေ့ဘူးလို့သိရလေ။သူတို့ကလည်းအကိုကိုခုမှတွေ့ဘူးကြတာ။ဒါပေမဲ့သူတို့ကိုးကွယ်တဲ့ဖုန်းကြီးကဒီနေ့အကိုဒီရက်မှာဒီနေရာကိုရောက်လာမယ်။သွားခေါ်ကြဆိုလို့ရောက်လာတာတဲ့။နေပေါင်းမိမရ။သူတို့ဖုန်းကြီးကဘာလို့များအကိုအခေါ်လွတ်တာလဲ။
Akolo yare jangaro dru yuaga piang song tuare. Shoutu shabu akuni tangjan lo lai da. Kana lao lai la kebi bare. Ha? Dru shoutu gu mamien bu de lo batu kouta manle mati a. Vema lai sha male nyamae, lumara ni ma ba. Nyamale ti jao mini ra, mamma wu ku ti jare. Pono jiga amen shi lai de. Tu akolo da, te chalao lai kebu mieta ya kamare de. Chano dwe yaku kesa ga tui siya piani de. Shaku ma katao lumio su shima chano ti jen pia de. Katang lumiu miang kukwe re pono jika, chana gu la koyen lu lo la bari. Luma jim hok be di jia yao la pongu ka eo siya kao ne. Katang pono jima, shepi name ku ju ti ni du la lu, tui lai mi ba do di. Ekri ma chana wu kwe miya pia ni de pong san chao. Katang lumiu tong yao ku saka sa pio biro mi miya ni bari. Katang lumiu tong yao ka le saka pio yin chana ku jika, di jia chang pio ni jia hen tu bari. Ekri ma katang miya ne saka pio jing gu shepi chana ku, aku ye. Tegi eo siya kao ne. Lu de yang gu aku nyamaru jau ni de. Do o ma toa ko bu piyo la de de. Anau ya ka la re ki doa e de de ma. Aku bong sang gu di cha piyo piya la re. Lu da re bido ka chung me ishi ke sao ta si bu. Ma piya mani lai la ke ba re. Eo siya ro kao ne vi. Nyama da bo ka palu le. Lai toa cha ma la. Aku da bo ka di ka ba. Aku ba ve lo lo. Nyama ka nao ka ta nai na. Ku nyi pa mu pi bu a te ma ve. Kao mi le. Di lu su le sa tao piyo lai toa cha ra po. Atui jang bhu dhuta atele yara po. Ekri ka chanotu lai me chang pyo yaan dhutu tong yao miyana piong shuen toa cha re. Chanotu khii thala ra ka aji taji kisa me shire khii mo. Pono ji daba ka akko lo lai te kisa o. Lai toa jiyan sung pya lai te. Saagri ka sang ne twin su talo dhuru pyo pya la re chang ngale. Say wan sa siya kao ne kisa ye pya niye dra chang me pya paare. Katang lumiu tong yao ko ekri ka pay ko bi. Shinui chan pye ewe pyo lai te. Katang lumiu tong yao ma, tepi ao ma wai pwe ka, thang biro jinui chan tong liya saka piyo su ni cha re. Chano ma ewe piyo saka piyo lu do le ma piyo tate dwe piyo lu ta ni ya re. Thami yi miya cha lu sa tong cha re ka, katang lumiu miya gu jui do le duru ka ma sa tong lu chao nyin san cha re. E dwe ma te yu la re alu miya gu mi po sa cha re. Thami ma sa re lumiu re la ma ji, alu po bi sa ni cha re. Ho bao ghe, duru thami sa bi me ne re, ati na ni ne yo sa cha ra. Nau bita ta lo tamari, ata ma sa chao. Ludiya khana ku ma ata ta le lu ate lu chao re. Ata ma sa ro ata ta mishi ro khana ku ka ahara pi wa ma la. Ahara ma pi ro piyamba yo kari ku khana yi ne ma po. Era ro ngale me shen piyata pu me lo. Ne ku ji ku mi ji. Ekri ne me lo ang piro ma thame waipu sa yi. Katang lu miuri ata ma sa ra ne sa sa te sa ka ku piyo su ni cha jen pya te. Me lo me kongu ekri ka chano pa lue piyang pi kain la bari. Di lu shi de me lo ye. Dalai sanwi ma ata sa re tatawa, ati yue sa tatawa ye lu, biro tacha asong sa tatawa, lu apa wen tong miu po. Tatawa da miu chen siya tru ne lai pan yi re, pwe zi mong khana kuku, taba wa ka panti pita cha re. Lu cha ro asong sa re bien ka ya nyana ku tong miu re tue, khana ku ye tang su mu ka pu miya re. Ahara ka le tente miya taong sa tau ya re, ay te ma ata ta le taku pa wen mo. Tatalo sa vi ata ma sa tu a po man lu lao, ayin mi shibu. Piyamba jo gari ko khana yi suan nere. Khana ko puen twa mu le nere. Era ka sanita cha tata lo ma sa yin pita ta. Sanita cha tata lo ka ro atata ka bide ahara miu. Ati na nuri ka bida shi re. Atata pare ati na miuri ba jo no sa tau yin. Atama sa bi me. Lu ate atata ya ni re dwe. Pouma atata sa turi ne. A yi nyan yi ko khana puen twa mu. Asa sa ya ya tandu be. Ka ya a piu re alo jan li lo ya bian. Atata ma paare tata lo le sa ni yin o. Cha na yin su ju miya la nai na po kwa. Chano ra ma sa nai mao bia. Tu miya ta li ba ma thamin sa mi na. E, atata wa ong ta sa tha. Turu jwa toa yin o atata sa ya lang me mi temo. Aung bi ka atata chao tape kai wa yin piyo la re sa ka ko. Chano piyan piyo lai chen chao. A long piyo lai mi cha paro re. Katao lu miu tong yao ma chano do gu a ji ma tha. Sa ka wai pwe ka da song ta ku do a chao ya gu tai min piyo su ni cha re. Sa tao bi kana ta piyo ni bi re ka, ka yi sa yin dwe piin sen cha re. Chano ma, lo ta re la na kaang go toa pen bi ro a to po miya ten ka, ka taong lu miu tong ya u saang len piya ya na ko la ke ba to de. Ma ji u miya ome, ma ji ro lu miu su a le ta ma sa chao su, ba lu miu nwe wen wi le. Ma ji ro ka ini ya miu nwe su ka sen ta la te lu piyo cha re, a ta nga ma sa chao. A ta ma sa tu ne mo su ne pu saan song ma song ta te aang pi ye. A ta ma sa tu ne ta kaang ta, Mousu nya cha re, chanou ne ikri na pu sa kan ka tu san la re. Tu ka nya ka sa nene lao thi ata nga ma sa bi me le. Nao bain jamai chini ya, ahara pi ata ta, ti na miya,
အမြဲတစေမရတဲ့အတွက်ချက်သားစွပြုတ်ရှိအသားချောင်များစကနည်းနည်းစီစားခိုင်းရတယ်။ပထမအသားချောင်စားတာကိုပင်ပြုတ်အန်တယ်။အသားမစားသူအတွက်အသားဟင်းမွေတဲ့ဇွန်ဖြစ်တခြားဟင်းတစ်ခုကိုမှွေတာကိုပင်အနံ့ရတာမို့နေစဉ်ကတည်းကအသားမစားလာတဲ့သူ့အဖို့စိုးပွေရမှရှိပါဘူး။သူယောဂမတက်တာလေးနေပါအသားမစားလို့ဘူးလို့ပြောတဲ့အတွက်ရက်တော်ကြောင့်ချုံမော်ပြောဆိုပြီးအသားဆိုင်ခိုင်းရခြင်းဖြစ်ပါတယ်။ဧကရိအတွက်ကခက်ခဲပင်မမှာကမှန်မယ်။ဘာသာရေးရကြည့်ရင်လည်းကျွန်တော်အပြစ်ကြမှာကတိကြတယ်။တနေ့တာအကုန်ဆုံးလို့ညပိုင်းရောက်လာတယ်။ကတောင်းလူမျိုးများပြောတဲ့စကားအရာသူတို့ရွာအခြေကို၄နိုင်ခန့်ရှောက်ရအောင်မှဖြစ်တယ်။ရှောက်ကြားသားများကြီးသာဆိုရင်အမောင်းအတွင်ဆက်သွားလို့ရပါမယ်။ဧကရိမှာမောပန့်နေပြီမို့ရောက်တဲ့နေရာမှာတညနာရင်ဆုံးဖြတ်လိုက်ကြတယ်။ကတောင်းများမှာကျွန်တော်တို့ချက်ပြုတ်တာကိုမစားပဲအလူပြောင်းဆန်များကိုစားနေငယ်ရေးသိမ့်ုံထည့်ပြီးဝါကြောင်တွင်ရောထည့်ကမိဖို့နီးကပ်ထားကြတယ်။ရေစုပြီးခန်းလာတဲ့အခါရေထပ်ပြေတယ်။အလူကျလောက်တဲ့အခါဝါကြောင်ကိုခွဲပြီးဟင်းချိုတော်ပကံလုံးအရွယ်တသားပကံလုံးများအဲ့အတွဲမှထုတ်ကတသားစုံများပြက်စားတော့နေကြတယ်။စားတော့ပြီးတဲ့အခါဝါစည်းတန်ကြီးများခဲကမိဖို့ပေးရှိနေကြတယ်။သူတို့အကြောင်းများကိုဧကရိကမင်းမြတ်ဆက်စုကကတောင်းသုံးယောက်နဲ့စကားပြန်လည်ပြောနေကြတယ်။ကျွန်တော်တို့ဆီယံတပည့်၃ယောက်ကစကားနားမလည်တာမို့ရှင်နှင်းချမ်းတောင်းရင်တီးတန့်ဝိုင်းဖွဲ့စကားပြောဖြစ်ကြတယ်။ဒါနဲ့ကိုကြီးတို့တခုမရအောင်ပဲ။လူမျိုးစုတစုဟာစာပီရင်ချင်းမှုအမှုပညာဖြင့်အဖက်ဖက်ကပြည်စုံပါလျက်မျိုးကြီးပြကြီးတွေတီထောင်ပြီးတမိုင်းမှာမှတ်ကြောက်တင်ခံလာခဲ့ရပေမဲ့ဘာကြောင့်များတဖြည်းဖြည်းလူနည်းစုအဖြစ်ပျောက်ွယ်သွားကြရလဲ။တကယ်ဆိုရင်ပို့လို့တော့ဆင့်မြင့်ပြီးတော့တိုးတက်လာရမှာလေ။မဲလုံးမိတဲ့စကားမှာတဘာဝကြတဲ့မိကွန်ဖြစ်တယ်။လူမျိုးကြီးတစ်မျိုးကခက်တခက်ထူထောင်နိုင်ခဲ့ပါရဲ့။တပြေးပြေးဆုပ်ယုပ်ပြောက်ွယ်ခြင်းကမိကွန်းထုတ်เสียဖြစ်နေတယ်။ဒီမိကွန်းကိုဖြည့်ဖို့အတွက်ကျွန်ုပ်ကတမိုင်းပညာရှင်မဟုတ်လို့ပြောရခက်တယ်မဲလုံး။ကျွန်ုပ်ဒီတလောက်တော့အတွေးလေးနဲ့ပဲအမြင်ကိုသုံးသပ်ကြည့်ပေးမယ်။အတိအကျတော့မဟုတ်ပေါ့ကွာ။ပထမချက်လူမျိုးရောဂုဏကစမယ်။တခြားလူမျိုးတွေနဲ့ယူကြရင်တပြေးပြေးနဲ့ပြောက်ွယ်လာတာ။တနည်းပြောရရင်မျိုးမျိုးလို့လူမျိုးမပြောက်၊လူမျိုးလို့လူမျိုးပြောက်တယ်ဆိုတာမျိုးပေါ့။ကိုယ့်လူမျိုးကိုကိုယ်မချက်၊တမိုင်းရင်ကျေးမှုတွေကိုအမှုပညာကိုတတ်မှုမထားရင်လူမျိုးပြောက်လာမှာပဲ။ဥပမာအားဖြင့်မွန်လူမျိုးကတက်တဲ့ပဲအနောယထာမင်းပကံပြည်ကြီးကိုတီထောင်တော့ဗုဒ္ဓဘာသာကပကံမှာမရှိသေးဘူးနတ်ကိုးကွယ်မှုအရေးကြီးကိုးကွယ်မှုတွေကကြီးစိုးနေချိန်မျိုးမှာမွန်ပြည်နယ်မှာဗုဒ္ဓဘာသာကိုးကွယ်ရပြန့်နှံ့နေပြီပြီးရက်က၃ပုံတော်ရှိနေပြီလေအနောယထာဘရင်ကရှင်အဟရန်ကြောင့်ဗုဒ္ဓဘာသာကိုထိတွေ့ခွင့်ရချိန်မှာကြီးညိုလွန်းလို့ပြီးရက်က၃ပုံကိုခဏငားတာမွန်ပြည်ရဲ့မနုဟာကမပေးလို့စစ်တိုက်ပြီးတော့ယူခဲ့တာပြရက်က၃ပုံကိုဆက်တိုက်ပြီးယူရဲဆိုတော့အမင်းဆက်တော့အနောယထဘရင်မှာထင်သွားတာပေါ့ဒါပေမဲ့လို့တစ်ဖက်ကကြည့်ရင်အနောယထဘရင်ကြောင့်ပဲဘာသာရေးလမ်းပြောင်းနေတဲ့လူပေါင်းများစွာဗုဒ္ဓဘာသာဖြစ်ကုန်တယ်ထင်ရှားတဲ့ဘုရားကျောင်းကံတွေပေါ်ပေါက်လာခဲ့ရခြင်းရဲ့အစအဦးမို့ဘာသာရေးကိုဆက်တိုက်ပြီးယူရဲဆိုတာကောင်းမှုဥတည်သွားတယ်အဓိကပြောချင်တာကထင်ရှားတဲ့ဘုရားပထုတွေစာပေရင်ချင်းမှုထုံးကားခဲ့တဲ့မွန်လူမျိုးတွေဟာလည်းတဖြည်းဖြည်းနဲ့လူနည်းစုဖြစ်ရောက်လာကြတာကဝန်နေစရာဖြစ်လာခဲ့ပြီဒီတိုင်းသာဆက်သွားရင်နောက်ပိုင်းနှစ်တွေကြာရင်မွန်လူမျိုးဟာလည်းပျောက်ကွယ်သွားနိုင်တယ်မြန်မာပြည်တိုင်းသားတွေမှာတိုင်းသားလူမျိုးကွဲတွေရှိကြတယ်တချို့တိုင်းသားလူမျိုးချင်းသာတူတာတယောက်ပြောတာတယောက်နားမလည်ကြဘူးလူမျိုးကွဲအများဆုံးကတော့ချင်းလူမျိုးပဲလူမျိုး90ကျော်တောင်ရှိတယ်အနည်းဆုံးကမွန်ပဲမွန်ကမျိုးကွဲတိုင်းသားမရှိဘူးဇကားကလမ်းကြောင်းပြောင်းကဟိုရောက်ဒီရောက်အကြောင်းအရာတွေဖြစ်ကုန်တယ်ခေါင်းစဉ်တစ်ခုအောက်မှာဆွေးနွေးတဲ့အကြောင်းအရာမျိုးမဟုတ်တော့ပါဘူးကိုကြီးတခါပြောခုတာလေအင်းဝဒုတိယခေတ်ပျက်စီးသွားတာဘာသာရေးကြောင့်ပါတယ်ဆို။ဘာသာရေးကလည်းတတော်တနေရာကပါတယ်လို့ပြောရမယ်။အင်းဝခေတ်ကာလကောင်းချိန်ကပေါ်တူဂီလူမျိုးတွေတောင်အခိုင်းအစေဖြစ်ထားနိုင်တာ။အခုဒီအဲ့ဒီဘက်မှာပေါ်တူဂီရွာတွေရှိတယ်ပြောကြတယ်။ဗမာစကားပြောပေမဲ့ရုပ်ကကွဲထွက်နေရသိတာတာပေါ့။ဘာသာရေးကြောင့်ဆိုတာကဒီလိုတမိုင်းပညာရှင်တွေအစိုးရပွဲကြောင်းဆိုတာအနောယထာမင်းလက်ထက်ကလေးကစတယ်ပြောကြတယ်။ယောက်ျားတယောက်တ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 ဲ့ပညာတွေကိုပွဲကြောင်မှာသင်ပေးတာဒီတော့ဘရင်တွေဟာနမဲကျော်ပွဲကြောင်ဖုံးကြီးတွေနဲ့အစဉ်ပြေအောင်ပေါင်းတင်တက်ဖို့လိုတယ်ဒါမှသာတက်ဆိုင်ရနေပေမှာတော်တဲ့လူတွေကိုဘရင်ကသူ့တက်ဖွဲ့အတွက်တောင်းခံချိန်မှာပြေအောင်လို့ပေါ့ဘရင်နဲ့ပွဲကြောင်ဖုံးကြီးအစဉ်မပြေရင်တိုင်းပြည်အုပ်ချုပ်တဲ့ဘရင်မို့ပွဲကြောင်သားတွေကိုမပေးမဖြစ်ပေးရပေမဲ့အရေးချင်းရှိသူတွေကိုထုတ်မပေးတတ်ကြဘူးဒီတော့ဘရင်တွေကပွဲကြောင်ဖုံးကြီးတွေကိုမင်းကိုကွယ်ဖုံးကြီးဖြစ်နန်းတော်အတွင်းအလိုရှိသလိုဝင်ထွက်သွားလာခွင့်အပြင်စွန်းဆက်ကပ်ရင်ထရေအရက်တွေကိုပါဆက်ကပ်တတ်ကြတယ်။ပွဲချောင်းဖုံးကြီးချောင်းနေထရေအရက်တောက်တဲ့တရင်ကိုဝီနီအတိုင်းနေတဲ့ရဟန်းတန်ကတွေတီးတော့စူပူအောင်ကြွားမှုတွေဖြစ်ကုန်ပါလေရော
ထရေချုံတို့တောက်တယ်မတောက်တယ်ဆိုတဲ့ခေါင်းစဉ်အောင်မှာမင်းကိုယ်ွယ်ပွဲចောင်းဖုံးကြီးနဲ့အပြင်ဝင်းနည်းနဲ့အညီနည်းတဲ့တန်ဃာတွေចန်းခံအကူကားတွေနဲ့ဘယ်သူအမှန်ဘယ်သူအမှားစကားစစ်ထိုးကြတာနောက်ဆုံးတော့မင်းကိုယ်ွယ်ဖုံးကြီးတွေအနိုင်ပေါ့ကွာတရေရတောင်စားနေတဲ့ဖုံးကြီးတွေရဲ့တာသနာလမ်းညွှန်မှုအောက်မှာအဲ့ဒီတိုင်းပြည်ကဘလို့လုံးငင်းကြနော်မှာလဲပြောရရင်ဒုတိယအင်းဝ
ကျွန်တော်ပြောဆိုကအားเจ้าလာလို့ရင်းနှီးချမ်းတစ်ခွက်ကုန်းခဲ့တောင်းလိုက်ပါတယ်ကတောင်းတုံးရောက်ကိုတစ်ချက်ကြည့်ရနှစ်ယောက်အိတ်ကကျန်တစ်ယောက်ကကင်းဆောင်နေပါတယ်ကျွန်တော်ဇနီးကကျွန်တော်ပေါင်ကိုခေါင်းတင်အိတ်ကကျွန်တော်ပြောတာတွေကိုနားထောင်နေပါတယ်မေလုံးနဲ့အောင်ဖေးကလည်းကျွန်တော်ပြောပြတဲ့အကြောင်းအရာများကိုစိတ်ဝင်တဆရှိနေကြတယ်ဒါနဲ့လေမြန်မာတွေရဲ့အဆလို့ပြောရမယ်ပြုလူမျ
are. Chanole Pulumu a chance with Samiyama, Lalamiya Minyan Lilayama the same. Pumu no win, Talumu appears any time she did on the yare. Yama Lumu Luma pop out, they may a chain. She never miasaka. Shakumyama be mount, you can yet that. Lumuji Tonguga saw some way out lajang. Yama yas with Yama pop ya jare. You can yam yama, Lumu Piaque dojavi pepe me. Talumu miaka. Shaku dine that sodo, Lumu and me pier she need the day. Rakai be meow by Yama, Talumu mia, joa dilia, Shaku dine she need the baby melee. Susu wang lu yi ga tangana mima piro babu. Talumu miama, bota bata kuwe to ripjabi. Shu ya nadrigole yo yong chichi, lili sasa kuwe cha to relip chichi. Tatu ha mimiro yemi yupala yu ya yinji mukole, lisa lai naga, a sen lama piasa lapuzo bata lia shire. Tatu ya yu asama, kaba loka chigo, naduga sao shao de lu yong chichari. Nagano ya yu asama, nasu nan nagang shi de lu yu sa chabi. Dosao na, malay ha mai. Tang sound net, Jane Hamai, a pin sound net, Pong Pong Hamai, Nigaba Kaba sound net, Kaba Shi Hamai, Sari Nedri, she day look young jari. Luru Male go sound net, Gota Hamai shibi, Luye a council look at the meow, to Naka Saudi need that day lusore. Tatang pay Yama Lua Pongwe Tayam shibu. Lu Yamati Nabi Mele go sound Naka Tishi ni day lu yusa jaya, Duzi Mu Juno ye ne barret lumu pite. Chang net. Mukalama puzo le shibare, Nadiwadamia muture near pie, Inganesani nimiago, the mate, the yalone the sine puzo mumiago, Shalujin and Nasiaka usan shabare, Nasiaka simansia miago simen pili, Nasago jusore, Tuakan jane jadarika supamido jusoyare, Puzo pili and Nasema papa miago sugar, Chowdring o jecha shabare, Shaljamiata pulo shabare, Insane puzo ya, countai the tainta lure, Jago de Piabi, Countai ma, Jati toka buzo yare, Tanji ma santa quatare, Aino any gemiago, pecoca, jata him pie, Timin juizin pie, inzon nago buzo gen tamia bari, Dongyan sound net, then lumuruga sonya di gala miama, Dongya coating jing of bulo le shire, Dongya coating yama, the bin sound net, Yia sound net dugo, dine le shivari. Mimi coating any yane minimo wima, jati get the down, work at a cuckoo side to tata jare. To now, Tonsau Nago, Japago, Taka Buzo Bino, Jatapio Aja, Sara Rine, Supanga, Tabiorabasa Taujari, Tongya Sound Nago, Demiao Dogisa Bima, Tongya Coaching, Saipui Lung and Yago Satin Losang Tajari, Tongya Conizin, Sakama Pioya, Toto Chinchenine, Coating to the Osuri Suwaga, Sakapio Lushari, Yusa Shire, Aboba Toyama, Tongya Kinema Mate Yabiroma Toya Babu. Tabata Zagama did then she be Rakai Bada Zagago le Pio de Jari. Pingla Rakai Nisa, me you down then jigo me pupi, down ya side pio jingo look and jari. Talumumyama, Sang Yan Shang Yan Nimya, Nami Makansi de Yusam Yale Shire. Bodhu Nego, Amingla Nilu Tamme Biro, Asoa Nima Mingla Kanam Yago Majemba Jababu. Adua Lang Kango Luta Makami did the Lisa Mama Jopia ya. Jopia Mibaka, now tap Pizu Yan Zumyan it we under Delu Jongjire. Me a name, my doctor, Omini Rago, Name so Pietama, Yusa Jabi, Encombo, better a water chingole, Name Macambulo, Yusa Tajari. Ni Ingo Namajana go, Lakali Mashibe, Malema Shanta, Laka Yavaka, Tija in South Tai Yabare. Tatua, Kanakuma, Ugango, Tomia Tata Jari, Ugango Kaibaka, goes on Nago, Soka, Chim Chede, Lu Yusa Bado De. Jiama, Tomia Tajari, Niama, Shazana, she did the pin pippy.
ထိုအပင်နားမှာကလေးသူငယ်များစော့ကစားခြင်းအညစ်အကြေးစွန့်ခြင်းကိုတင်းကျပ်စွာစည်းကမ်းသတ်မှတ်ထားရင်တက်တိုင်းသားတွေကပြုံးမစားပင်ကိုလုံးဝမတုံးဆွဲကြပါဘူး။တုံးဆွဲမိပါကလူမျိုးပြုံးတီးတက်တယ်လို့ယုံကြည်ကြမှုကြောင့်ဖြစ်တယ်။ရှေးကာကပြုံးမစားပင်ကိုတုံးဆွဲမိတာကြောင့်သူတို့လူမျိုးများပြုံးတီးသွားခြင်းလို့ရှေးလူကြီးများစကားကိုအစဉ်အဆက်လက်ဆက်ကန်တဲ့ပြီးတော့မတုံးကြခြင်းဖြစ်တယ်။ရမနီပ
kunyi tu mia. Mimi ayin tuin wo piang wen lu waka, shouti ya ma wen ya babu. Enshi lu mia ko, laku piang piang yare lu sore. Lama kembo nanuin kai bi mata ayin ewo, wen kuen piu to, ali shi bari. Tamo di dani na pao jay chen lu miu mia lu tatu male, na pao jay pao ta jare lu miu pia bari. Ta lu miu ro ka na pao ko che tuin ka, wen kuen ji mia ko te tuin pan se le shi re. Adalo sayin tong puen mu ha, eri te yazu kan ka bin. Naji nangan napao nangan lu, tayong matan miya ma ten sha swa tu yare. Dikini miya mao ke rakai bine miyao pa di ta shi, ta lu miu tu ka, na guen zi miya gu miya nu swa ban se ni cha se pya jay. Ta lu miu ru nabao che bong ma, a taare gu na lama a shi ma ta pi pi, nabao che la jen pya jay. Ta kaare che lu mho bing, na yuwa gu pao za ma me ju wa singe miya pi, a yu e sa a miu miu a sen se duen che la yin, na bain cha ma ta ngui guen ke guen, Taro kwen miya pye che biro wun la cha jen pye jay. Mwe kien sa la ta gali ajwe ka ma bin na pao cha jen pye bi, ni wa sa ra ri ne, me chi ju gu tuin ka a ta ti yong ta cha re, tu na ma ta pye pye wase gu ji ta ta ji zwa ta sen bi, a piu yue yong ta ne, na gwen ye a che ma ta la ma kwe ma na la ma ti shi la ba re, a da lu na gwen che che wu se ne a la gu, ta lu miu du ma kong min na ta cha ka, na pao che chen dwe, kong yu cha du miya li pye jay. แต่ลุงยามาตีสงนั้นเป็นเถิดทุสันเนตเลยอายุสามยานเลยสิเร่แต่ลุงมิวดูหาเกลอนตัววากาสวยมิวตาเจมยากาชัดเจนยิ่งชูตันเซมปีจาร์เร่ปีเอ็งจีลงจีริโกพยองยานเลยอลังบอมาเดินท่าจาร์เร่แต่ช้าลุงยามาลุอลังชิมากูจูชิเลมิชิจาบาบุอลังนบีมาเปิดเวทาร์เร่องดีตลงเงียบดีตปีกงดีตงลงกงเตียจึงอาจจะพยาบ่าวเน่กระดูกากูเป็นเสตเมทเทเวตีสงตุยเลวเวปมา ปัจจัยอจุยสาโกอวินเนทเข้าชีนางปีจาร์เร่ตัวแตงโกเจ้าหญิงพงโนจิมาแต่ละนักองเต็มปีจิงเสียใจจากอเมียเวจิงพงจีอาลูดันปูโจจิงสาราริโกปูตาบาตาตะลีทงแตนเนอหญิงสังเวจาร์เร่ลูเตมิโอเนียมาด้วยงูลูเตียมิโออามีดูเลชิบาร์เร่เจนเตมากาเกลอนตัวอจุดยามยานัยบุอพยพจิมาเรลูยูซาจาร์เร่ทูดูแตมิโอรู้หาอกูตัวเลมิชิเบอหลังกูมิโอเปกูกองทาบีโร ฉันรักกูตั้งแต่กูทำอะไรมีเอาเยอะกูไปรู้จักอุกงทายาตะเลสุรากาแต่ลุงมิโรยังมุ่ยสันติมีมาฮิมาวันนาทีตาลุจงจีรัตเจ้าพยาบาลีมิมิสันติมีกูอุกข้าอยู่ที่เบียร์ยาวตะลุที่สองตัวเยวุ่นยังฮะมิมิมีเงินที่ตากูเปลี่ยนเลยยาวสีตัวยังเช็ดเดือดลุจงจีจารีแต่ตัวอัลลังกูมิชูพยากูอุมาเทตัวเองกูตัวเนตเลมิชิบุช่วยเจ้าหนี้เนตตั้งแต่กูอุกงทำไปมิวนันตาเลสีเร่ที่ลุงมิวนันขยันตุมยามา ก็ยกกำยานในที่สองตัวมียาเส้นตัวมียาเนี่ยเป็นมือยาสวยจุลน์ตัวมียาวตั้งแต่กูกำผิวกำยองนั่นเลยสิเร่แต่ลุงมิวรู้หาแต่มูทารีเจ้าชัวกุมยากูที่สองตัวมียาเนี่ยจุลน์ตัวมียาวแต่ตัวนี้ทายาชัวร์เรามาข้ามมือสองตะการูมาจากกุมเจ้าเป่ามียากูจูเน่ชินาสวยทารีสิเร่ที่ลุงพิลล์ท่าเจนจ้ามาข้ามสัวมียาแต่ยังตัดสินมียาเย่น่าเชื่อมูอันที่มากินวิเดลุยองจีจารี มิวโยกงกูลูมิวกงกูทุตเล่ทิ้งเดินจากตัวเล็บเช่นเดียบ้าตาช้ามิวมาดูตัวมียาโกชูเล่ไม่เชื่อทุ่งเจ้าตัวลูมิวจะอธิการสิมยันจีบเช่นเดียลูมิวมาดูบ้าตามาดูตัวมียาโกชูเล่ยาวจารีไม่คลีดเวก้าแต่ลูมิวมียาเอเพจมูกก็ขยายเลยทุสิแกพับยาตัวเล็กก็แต่ลูมิวมียากาอารมณ์มองดีบีฉันก็บอกว่ามาตามากานางบอกว่ามาบ้ามาส่งเจนจางเปียวสุดเด็ดเจ้าหนูตัวสกาวไว้ก็แต่ลูมิวจางเปียวพียงกาส่งแต่ไหนเด ยากาเลนนั่นลาบิโมเกณฑ์ดาวเองก็เลจ่าเควเวอยู่หลายปารีอังปีเน่ไม่ลงมาฉันออกมาทายามยาอาเกมตีตีรามโอแอนนาอยู่ยันเปียวลาเร่เกณฑ์ดาวเองก็ตุรุเนียเลจ่าสร้างเมลูโซเร่ฉันเอากาสนิพยาตุอันนี้มาเลี้ยงยิ่งก็ต้องต้องยากุจีไลมีเร่เกณฑ์มาปัตมาตยากาหนังลุตยากุนูกาอเลจ่าเกณฑ์เชนีเร่ตุรุปองจียารากาฉันเอาตัวก็เซมจ่าตะลาแต่ชาตุมียากุเซมจ่าตะลามาโซนายมูฉันออกมาอีพยากาเปเมนทารามโอ ยังลงไม่ไม่ไล่ด่าในอีพยอเชงงูเช้าชีตัวบารีเราจะนี่มันจะไปลีนายแค่มามันจะสาเจ็บอยู่ซาตาปี
ကျွန်ုပ်တို့ခရီးဆက်ခဲ့ကြတယ်။မနက်ပိုင်းအေးတက်လွမ်းချုံနေခြင်းနဲ့အတူမြို့ကများဆိုင်လျက်ရှိနေတယ်။နိုင်ဝက်ကလမ်းလျှောက်ပြီးတဲ့အခါမှာသွေးနွေးသွားကနေရထိုင်ရအဆင်ပြေသွားတယ်။ပဝင်းကျင်ကမြို့ဆိုင်နေတဲ့အတွက်အဝေးကိုမမြင်နိုင်ပါဘူး။ကတောင်းများသာရှေ့ဆောင်ဥပြမသွားပဲလမ်းညွန်ပြေသွားခိုင်းရင်သွားတတ်မှာမဟုတ်ပါဘူး။ကျွန်တော်တို့လူစုမှာတောင်ကုန်းတောင်တန်းရှိုးမြောင်ကြောက်ကဘာတို့ကိုကြော့ဖြတ်သွားလာရတယ်။မနက်၈နာရီလောက်မှာကျွန်တော်တို့ကကတောင်းရွာတိတ်ထားတဲ့တောင်ပေါ်ကိုရောက်ခဲ့ကြပါတယ်။ရွာတိတ်ထားတဲ့တောင်မှာထိပ်ပြတ်တောင်လို့ခေါ်ရမှာဖြစ်တယ်။တောင်ထိပ်ပိုင်းမှာလူများပြုပြင်ထားသလိုညီညာပြန့်ပြူလျက်ရှိပါတယ်။ပြန့်ပြူတဲ့မြေပေါ်မှာတလုံးအင်ငယ်လေးများကိုနနေချင်းဆိုင်နေထားစောက်ထားတယ်။အကန်ရံများကိုယောက်ျားကြီးခြေတလုံးခံတလုံးများဖြင့်ဘေးပတ်လည်ကထားပြီးအမိုးကိုတောင်ထမ်းရွက်နဲ့မိုးထားတယ်။ကမ္မုတ်ထိပ်မှာမိโกခေါင်းတိုင်များတက်ဆင်ထားတယ်။မနက်ပိုင်းချိန်မှမိโกခေါင်းတိုင်မှာမိโกတလူလူထွက်နေတယ်။အင်ချီ30ခန်းရှိပြီးတောင်ပေါ်ဒေသရွာနေထားရဆိုရင်ရွာကြီးတရွာအဖြစ်သတ်မှတ်လို့ရတယ်။ရွာထိပ်မှာကကြောက်တုံးကြောက်ပြားများကိုအသုံးပြုကတိဆောက်ထားတဲ့အဆောင်တစ်ခုနဲ့အတူအဆောင်ဘေးဘက်မှာတော့ထုံးဖြူဖြူတုတ်ထားတဲ့ညံတော်အမြင့်9000ခန်းရှိမိခန့်မှန်းရတဲ့ဇေဒီတော်တစုရှိပါတယ်။လေအဝေးမှာဆဲလဲတန်လွန်းလွန်းကိုကြားနေရတာကစိတ်နှလုံးကြည်နူးပွေရပင်ဖြစ်တယ်။ရွာဘေးပက်လေတောင်များမှာကလေကတိစိုက်ပျိုးနည်းဖြင့်စိုက်ပျိုးထားတဲ့စိုက်ကင်းများဖြစ်ကြတယ်။လူဆက်ပြောင်းအလူမုံညင်းဆက်လက်စားတဲ့အပင်များစိုက်ပျိုးထားကြောင်းသိရတယ်။ကျွန်တော်ကကတောင်းရွာတောင်မုတ်ကိုမရောက်မီဘေးဘက်တောင်ထိပ်ပေါ်မှရက်ကရွာချီနေနဲ့ပတ်ဝန်းကျင်ကိုခြုံငုံကြည့်နေမိခြင်းဖြစ်တယ်။ရွာဘေးဘက်တောင်တက်လန်တိုင်းကျွန်တော်တို့လူစုတောင်ပေါ်တက်လာခဲ့ကြပါတော့တယ်။ရွာရဲဝင်လာကြတဲ့အခါရွာရင်းခြေနေများကိုလိလာကြည့်မိပြန်တယ်။ကလေးလူကြီးယောက်ျားမင်းမအရွယ်ဆုံးလူများမှအိမ်ပြန်ထွက်ကကျွန်ုပ်တို့ကိုကြည့်နေကြတယ်။ခေါင်းဆောင်နဲ့အနှွေးတဲ့အင်ကြီးအရှိများဝတ်ဆင်ထားကြတယ်။လုံကြီးပစိုးများဝတ်ဆင်ထားကြတယ်။ကျွန်ုပ်တို့အားရွာနောက်ဘက်ပိုင်းမှာအင်တိန်စီကိုခေါ်ဆောင်သွားတယ်။အင်ကလူနေပုံမရ။အဲ့တဲ့များလာရင်တဲကိုရန်ဆောက်လွှတ်ထားပုံရတယ်။အိမ်ကျန်းပြင်းကမြေပြင်ကိုချောမှုအောင်ပြုကနွားချေးဖြစ်တုံလိန်ထားတယ်။အိမ်လေးမှာမိဖို့တခုရှိနေတယ်။အေးဒံကာကွယ်ရန်နဲ့ချက်ပြုတ်ရန်ထားခြင်းဖြစ်ပါတယ်။မိဖို့နီးမှာချက်ပြုတ်မဲ့အိုးရင်းနှင်းကြိုတဲ့အိုးများရှိနေတယ်။အေကမ်းမကိုအကျဲထားပြီးနောက်ဘက်မှာအေကမ်းနှခန်းနဲ့ထင်းတူလောင်ရင်အခန်းတစ်ခန်းထားတယ်။ကျွန်ုပ်တို့လင်မယားကအေကမ်းတစ်ခန်းကိုယူလိုက်ကြပါတယ်။မဲလုံးနဲ့အောင်ဖေးကကျန်သောအခန်းကိုယူကြတယ်။ကျွန်ုပ်တို့လာခေါ်တဲ့ကတောင်းလူမျိုး၃ယောက်မှမပြန်သေးပဲကျွန်ုပ်ဇနီးနဲ့စကားပြောနေကြတယ်။အကိုကျောင်းတိုင်ဆရာတော်ကိုသွားတွေ့ဖို့ခေါ်နေတယ်တခါတည်းလိုက်ခဲ့ကြပါရဲ့။ကောင်းပြီလေသွားကြတာပေါ့အဝတ်စားလေးကြမယ်။လူတန်းစီရတွေပါအတင်းလောက်တာညမရင်ကျွန်တို့မှာဘောင်းမီရှိန်များဝတ်ထားကြတာမို့ပစိုးပြည့်လဲလေကအင်ဂျီလက်ရှိအဖြူဝတ်ဆင်လိုက်တယ်။အေဂရီကလည်းတမင်းနဲ့အင်ဂျီကိုပြောင်းလဲဝတ်ဆင်ထားတယ်။လူတန်းစီရပစ္စည်းများကတခြားမဟုတ်ဘူး။လက်ဖက်ချောက်ဖျောင်းနိုင်တဲ့ဂျီနန်စီတပလင်းဖြစ်တယ်။ဘောပနက်နေရာမှာချိန်ညက်ဖက်နဲ့ပြောင်းစီလိုက်တယ်။ကျွန်တို့မှာကတောင်း၃ယောက်နဲ့ရွာရှိပိုင်းကိုထွက်လာရှာမှာလာနကောင်နီကလေးတွေဝိုင်းအောင်ပြီးတော့အစာကျွေးနေတာတွေ့ရတယ်။ကလေးများမှာလားကိုကင်တွေပတ်သက်ရင်းနဲ့သဘောကျနေပုံလဲရတယ်။ကြောက်ပြားကြောက်တုံးများဖြင့်စောက်ထားတယ်။အဆောင်အနီးပတ်ဝန်းကျင်ကိုလေးပေခန့်မြင့်တဲ့အုတ်တိုင်းခတ်ထားတယ်။ဝင်ပေါက်ကတကားမရှိပါဘူး။တာသနာနေမြေဖြင့်ကန့်သက်ထားခြင်းဖြစ်ကြောင်းကတောင်းသုံးယောက်ဝင်ပေါက်ရှိမှာဖနက်ချွတ်နေတာကိုကြည့်ပြီးတော့သိလိုက်ရတယ်။ကျွန်တော်တို့အဖွဲ့လည်းဖနက်များချွတ်လိုက်ကြပါရယ်။ကျွန်တော်တို့အဖွဲ့မှာအဆောင်ဘေးခလန်းလန်းမှထုံးဖြူစည်းလေးလေးစီကိုသွားကဖျားစီမီကပ်ပြီးဥချကတော့လိုက်ကြရတယ်။ကျွန်တော်မှဘုရားရှိခိုးပြီးဟိုတယ်လိုက်ကြည့်မိရဈေးတော်နဲ့မနီမဝေးမှာနှကုံးလုံလုံအဆောင်ငယ်တစ်ခုတွေ့ရတယ်။ထိုနှကုံးလုံလုံအဆောင်ငယ်အတွင်မြေတိရုပ်ထုမှမတွေ့ရဘူး။ကတောင်းတောင်းယောက်ကလည်းဘုရားကတော်နေကြတယ်။ကတော်ပြီးတဲ့အခါအဆောင်အတွင်ဝင်လာကြပါရယ်။ထိုအခါမှအဆောင်မှာဖုန်ကြီးကျောင်းဆောင်တစ်ခုဖြစ်မှန်သိလိုက်ရတယ်။အဆောင်အတွင်ကျေဝန်းတော်ခမ်းမကြီးရဲ့အရှိဘတ်နရံနဲ့ကပ်ပြီးလျောင်းတော်မူဗုဒ္ဓရုပ်ပွားတော်ကြီးတစုရှိနေတယ်။ဗုဒ္ဓရုပ်ပွားတော်ကြီးရှေ့မှာကရဟန်းတစ်ပါးကျွန်တို့ဘက်ကိုကြောပြုတ်ပြီးတရားထိုင်နေတာကိုတွေ့ရတာကြောင့်ကျွန်ုပ်တို့ကအသက်မထွက်စေရန်ညံသာစွာသွားလာရင်ရဟန်းတော်နဲ့မနီမဝေးမှာထိုင်လိုက်ကြပါရယ်ကတောင်း၃ယောက်ပြောတဲ့ကျွန်ုပ်တို့ဟာအခေါ်လွတ်တဲ့ဆိုတဲ့ကတောင်းရွာဆရာတော်မှာယခုဆရာတော်ဖြစ်နိုင်ကြောင်းတွေးလိုက်မိတယ်။တခြားမြေတီရဟန်းတန်ခါကိုမှမတွေ့ရတဲ့အတွက်အဲ့ဒါလိုတွေးလိုက်ခြင်းဖြစ်တယ်။ကျွန်ုပ်မှာထိုင်နေရဘေးပတ်ဝန်းကျင်နေရမျက်နှာချက်များကြည့်မိရမှာအရန်စည်းရေးပကြီးများတွေ့ရတယ်။မြတ်စွာဘုရားဖွားမြင်တော်မူကချေခုနလန်းလှမ်းရမှာကြာခုနပွင့်ပွင့်နဲ့တရုတ်ဖုံပုံမှစကအရွယ်ရောက်တဲ့အချိန်ထိတောထွက်ရဟန်းပြုကပရိနိဗ္ဗာန်စံနေအထိဂေါရမမြတ်စွာဘုရားရဲ့ဘဝဖြစ်စဉ်ကိုတရုတ်ဖော်ရေးဆွဲထားတယ်။ပုံများရှိကြတဲ့လက်ရာများလို့သာခမန်းမိတယ်။မိသည့်ခေတ်ကာလကရေးဆွဲထားတဲ့ပုံတွေမှမသိပါဘူး။ကျွန်ုပ်ကနယံစည်းပကြီးများကိုစိတ်ဝင်စားစွာကြည့်နေစဉ်
ရဟန်းတော်ကတရားဖြုတ်ကဘုရားရှိခိုးလိုက်တယ်။ပြီးနောက်ကျွန်တို့ဘက်ကိုလှည့်လာတယ်။ကတောင်းရွာဆရာတော်ကိုအစကအသက်ကြီးပိုင်းလို့ထင်ခဲ့မိပါတယ်။ရုပ်ရည်ကိုမြင်တွေ့လိုက်တဲ့အခါအသက်30ကျော်စားအရွယ်သားရှိသေးကြောင်းတွေ့ရတယ်။အသားဖြူပြီးဥပဒေရုပ်ကဆင်ကျဲတဲ့ရုပ်လက္ခဏာရှိတယ်။မျက်လုံးများကဂယုဏတရားကြီးမားတဲ့မေတ္တာဓာတ်လွှမ်းခြုံနေပါတယ်။ဖိုးတေဆိုတာတကားချင်းမဟုတ်လား။ယောက်ျားကောင်းတစ်ယောက်ရဲ့ကျဲအင်းလက္ခဏာပြည့်စုံပါပဲ။ဆရာတော်ပွဲနာမည်ကဝရဇောတိလို့အမည်ရပါတယ်တကား။ပေါ်ရဏစကားမဟုတ်ပဲဗမာစကားဖြင့်ကျွန်ုပ်ကိုနှုတ်ဆက်ပြောဆိုလာခြင်းဖြစ်တယ်။ကျွန်ုပ်တို့လူစုကကတောင်းဆရာတော်ကိုရှခုကတော်ပြီးလှူဒန်းရန်ယူလာတဲ့ပစ္စည်းများလှူဒန်းလိုက်ကြရာကတောင်းဆရာတော်ကတခြားယဟန်များလိုစုမပေးဘဲငြိမ်သက်စွာရှိနေပါတယ်။ကျွန်ုပ်အားမျိုးလုံးချင်းဆိုင်ကြည့်ပြီးဖိုးတေလူတမ်းမိလိုက်ခြင်းကတခါမှမတွေ့ဘူးကြပါပဲလျက်အတက်တိနေတဲ့ပုံမျိုးဖြစ်တယ်။တပည့်တော်နာမည်ဖိုးတေပါ။တပည့်တော်ကိုကြိုသိပြီးအခေါ်လွှတ်ရတဲ့အကြောင်းကိုသိလိုပါတယ်။တကာကဦးစင်းကဘလို့သိရလဲဆိုပြီးအံ့ဩနေရမဟုတ်လား။နောက်ပြီးတကာတို့ကိုလမ်းမကြိုးပြီးအခေါ်လွတ်တာရရောထူးဆန်းနေမှာပေါ့။တကာတို့ထင်တယ်လို့ဦးစင်းကကြားမြင်ရနေရမဟုတ်ပါဘူး။ဦးစင်းရဲ့ဘဝတစ်ခုကအကူတော်ဆက်ဖို့တဲ့ဒိဗ္ဗကအိမ်မက်ပေးအကူညီတောင်းကျဉ်ကြောက်တာသိရခြင်းဖြစ်တယ်။လောကီရေးရာကိုဝေမပတ်သက်လို့ပေမဲ့တတဝါရီပျက်စီးရာပျက်စီးကြောင်းကြုံရမယ့်အရေးမို့သူအကူညီတောင်းတာကိုလက်ခံလိုက်ခြင်းပဲဖြစ်တယ်။ဆရာတော်ဘုရားပြောတာတွေကိုတပည့်တော်ဘာတစ်ခုမှမသိတာမို့ဖြစ်နိုင်အစကရှင်းပြပေးစေလိုပါတယ်။ရှင်းပြပါမယ်တကားဖို့တေ။ဒီဖြစ်စဉ်ကိုတကားဖို့တေအစဆုံးသိထားဖို့လည်းလိုအပ်တယ်။ဘာဖြစ်လို့လဲဆိုတော့တကားဖို့တေကိုဒီကိစ္စအတွက်အကူအညီတောင်းရမှာမဟုတ်ပဲ။ကတောင်းလူမျိုးတွေဟာရှိတ်ကလာပြူကန်းရန်တက်တွေနဲ့ခစ်ပြိုင်ပေါ်ခဲ့တဲ့လူမျိုးမြန်မာလူမျိုးဆက်ဆက်ပဲတကား။ကိုလူမျိုးကလွဲလို့ဘယ်လူမျိုးနဲ့မှတွေးမရော။ကိုလူမျိုးချင်းသာယူတာမို့မြန်မာစစ်ကြောင်ပြောနိုင်တာ။ဘာကြောင့်များတိမ်မြုပ်ပြောက်ွယ်နေရလဲ။စာပေရင်ကျေးမှုအမှုပညာတွေမှာကတောင်းနေမပါရတာလဲမီးစရာရှိတာပေါ့လူနည်းစုဖြစ်နေလို့ပဲတကားဖြူတွေခက်ကောင်းချိန်ဆိုတော့ကတောင်းကတိုင်းသားဖြစ်ပဲရှိပြီဖြူလွမ်းမမှုအောင်ပြောက်ွယ်နေတာလို့ဆိုရမှာပေါ့ဒါပေမဲ့ကတောင်းတွေမှာလဲရှိကလေးကစေးပညာအင်းပညာလက္ခဏာဘီရင်ပညာတမထပညာရုပ်ပြောင်းနံခွာပညာရက်တွေကိုတမာရီတရားကိုအခြေခံထားပြီးမျိုးနွယ်စုပညာရက်ဖြစ်လေ့ကျင့်ခဲ့ကြတယ်မျိုးနွယ်စုကလွဲပြီးတော့တခြားဘသူ့မှာမပြန့်ဝေရဘူးလို့ဂတိသစ္စာပြုပြီးတော့သင်ကြားရတာပေါ့တကယ်လဲစွန့်နေပညာရက်မျိုးတွေမို့မသူတော်တွေလက်ထဲရောက်သွားရင်လူတွေကိုအကျိုးစီးပွားပြင်အောင်လုပ်မှစိုးရင်တာမို့အထူးကျက်မဲ့လက်ဆင့်ကန်းနေတာပြူတွေခက်ပြက်ချင်းလူမျိုးကွယ်ချင်းရောက်တော့အင်အားနေပြီးခက်ပြက်လာသလိုကတောင်းတွေလည်းလူဦးရေတဖြည်းဖြည်းနှေးပါလာခဲ့တယ်။မြန်မာတက္ကသိုလ်ရဲ့1114ခုနှစ်ဦးကြီးတော်ဖယံလက်ထက်မှာဦးစင်းတို့ကတောင်းမျိုးနယ်စုမှာအလွန်တော်တဲ့ဆရာကြီးဒိဗ္ဗဆိုတာပေါ်ထွန်းခဲ့တယ်။ဆရာကြီးဟာပညာဉာဏ်ပါရမီအထူးကောင်းမွန်သူမို့ရှိနာကကာလာမှာကတောင်းလူမျိုးတွေပုံနေပါပြီးပျောက်ွယ်သွားမှကြုံမြင်နေတယ်။ကတောင်းတွေပျောက်ွယ်သွားတာနဲ့အတူတန်မိုးရှိတဲ့ပညာရက်တွေလည်းပျောက်ွယ်သွားမှာပဲ။ဒီအရေးကိုစိုးရိမ်နေတဲ့ဆရာကြီးဟာနောက်အနာဂတ်အတွက်ကြိုတင်ပြီးပြင်ဆင်ခဲ့တယ်။တတောင်လောက်ရှိတဲ့ကြောက်သားဖြူကိုသူနဲ့နေနံကိုက်ပြီးနှက်ခတ်တာရအချိန်အခါတိုက်ဆိုင်နေချိန်မှာပုံသူအယုတ်တယုတ်ထုလုပ်စေတယ်။ပြီးတော့ရုပ်ပြောင်းနံခွာတက်ကိုသုံးပြီးသူ့နံဝိညာဉ်ကိုရုပ်ထုထဲလွှဲပြောင်းလိုက်တော့တယ်။ကတောင်းဆရာတော်ပြောစကားကြောင့်ကျွန်တော်တို့အားလုံးအံ့ဩကပါဇက်အဟောင်းသားဖြစ်ကုန်ပါတယ်။တက်ရှိလူသားတယောက်ရဲ့စိတ်ဝိညာဉ်ကိုရုပ်တုတစ်ခုတည်းကိုပြောင်းလဲထိမ့်လိုက်တယ်ဆိုတဲ့ဇာတ်ကတခြားလူပြောရင်လက်ခံမိလိမ့်မှာမဟုတ်ပါဘူး။တန်ကတော့ပြောတဲ့ဇာတ်မို့လို့ဒါလက်ခံရခြင်းဖြစ်ပါတယ်။တကဖိုးတွေတို့လူစုစိတ်ထဲမှာလက်ခံယုံကြည်ရခန့်နေမှာပေါ့။အမှန်ပြောရရင်တပည့်တော်တို့နဲ့စိတ်နဲ့နေပင်မို့လို့လက်ခံယုံကြည်ရခန့်မိပါတယ်ဖေ။ကျွန်ုပ်ဇာတ်ကြောင့်ကတောင်းဖုံးတော်ကြီးပြုံးနေ။ဦးစင်းကိုရိုင်းစကလက်ခံယုံကြည်ဖို့ခက်ခဲခဲ့တဲ့တကဖိုးတွေဦးစင်းကျောင်းကစပြောရရင်ဦးစင်းဟာငယ်စဉ်ကတည်းကခမဲတော်မဲတော်ကိုစုံပါသွားတာမို့တကောင်ချက်ပေါ်ဝါနေရှိနေချိန်မှာတောင်တန်းဒေသတွေကိုတာသနာပြုတဲ့ဆရာတော်တပါးကဦးစင်းကိုထူးခြားတဲ့ကလေးဆိုပြီးတော့ခေါ်သွားခဲ့တယ်။ဦးစင်းကိုကိုရင်ဝတ်ပေးပြီးတာသနာစီပင်ထွန်းကားတဲ့မန္တလေးမြို့ကသူ့အသည့်ကျောင်းထိုင်ဆရာတော်တပါးစီအပ်ပြီးတာသနာပြုဆရာတော်ဟာမပြီးဆုံးသေးတဲ့တာသနာပြုခီးစဉ်အတွက်ဆက်ပြီးထွက်သွားတယ်။ဦးစင်းဟာဗုဒ္ဓစာပေတွေကိုလေ့လာသင်ကြားရင်တဖြည်းဖြည်းအရွယ်ရောက်လာခဲ့တာပေါ့ဦးစင်းကိုခေါ်သွားတဲ့ဆရာတော်ကြီးဟာဦးစင်းကိုသူ့တငယ်ချင်းကျောင်းမှာအပ်ပေးခဲ့ကတစ်ခေါက်မှရောက်မလာဘဲနေလိုက်တာဦးစင်းအသက်20ပြည့်လို့ကိုရင်ဘဝကပဇင်းတက်တော်မှရောက်လာတယ်။နောက်ပြီးထူးဆန်းပြီးမယုံကြည်နိုင်စရာကောင်းတဲ့အကြောင်းအရာတစ်ခုပြောပြလာတယ်။ဆရာတော်ပြောပြလာတာတော့ရှေတုန်းကနမဲကျော်ကတောင်းဆရာကြီးရဲ့နံဝိညာဉ်ထည့်ထားတဲ့အယုတ်ဟာသူ့စီမှာရှိတယ်လို့ပြောလာတယ်။ရှိရတဲ့အကြောင်းကတော့ဆရာကြီးဒိဗ္ဗဟာကတောင်းလူမျိုးတွေရဲ့ပညာရက်တွေကိုလက်ဆင့်ခံပြီးသင်ပေးဖို့အတွက်သူ့နံဝိညာဉ်ကိုရုပ်ထုထည့်ထားခဲ့တာပဲ
ကတောင်းလူမျိုးတွေကဆရာကြီးတိတ်ပါရွေးချယ်ထားသူဟာကတောင်းလူမျိုးတွေကိုရှေးဟောင်းကတောင်းလူမျိုးတွေရဲ့ပညာရည်တွေလက်ဆက်ကန်သင်ပေးရတာတဲ့အဲ့ဒါလိုခဲဆက်ဆက်ရွေးချယ်ထားသူဟာဆရာကြီးတိတ်ပါရဲ့ပညာတွေကိုကတောင်းလူမျိုးတွေကိုပြန်သင်ပေးရတယ်လို့ပြောလာတယ်။ဦးစင်းကိုဆရာကြီးတိတ်ပါလက်ညွန်ချက်အတိုင်းလိုင်လို့ဖို့အချိန်ရောက်လာပြီဆိုလို့အံ့ဩရတယ်။နေရွာကိုပြန်လာဖို့ကတောင်းလူ
ဦးဇင်းတို့ကကတောင်းလူမျိုးတွေကိုရှေးဟောင်းပညာအမွေတွေကိုဖြန့်ဝေပေးဖို့ပြောလာတယ်။ဦးဇင်းကအဲ့ဒီပညာတွေတစ်ခုမှမတတ်ဘူး။တခြားတရားကိုသာခိုင်မှုပြောပေမဲ့အဖိုးကြီးကလူတိုင်းပညာကိုဖြန့်ဝေသင်ကြားခွင့်မရှိဘူးတဲ့။ဘဝတစ်ခုကသူ့နဲ့ပတ်သက်ပါတဲ့သူတွေဒါလည်းဒီပညာအမွေကိုဆက်ခံခွင့်ရှိတယ်လို့ပြောလာတယ်။ပြောရရင်ဒီဘက်တလိုင်းလာမှာဖုန်ကြီးကျောင်းတွေမှာကျောင်းတိုင်း
ตัวตัวนี้ตัวเราตัดหน้าบังตัวตัวนี้อาจจะอยู่เป็นจังหวะเดียวสั่งลาเชียร์กระตังเสียรูปเปลี่ยนจังยังก้าเสียงภาษาเสียงก้าวหน้ามูฉันนั่งดูลูซูยิงแต่สอนหน้าทางมีจารีที่เบ็ดไลน์ลามารู้ยังจังทางยุ่ยเชี่ยปงอะไรเอ็งเสียงก้าวเนี่ยจะไปรู้ไม่เช่นเลยนะก้าที่เบ็ดไลน์ลามาก้าตัวเราจังทางฟงจีพิมพ์ไม่ตัวเป็นลูตี้อะไรพี่ยาตัวมาเลยตัวอัดเทปปุ่งกูริก้าเป็นยาเบ็ดดังก้าประตูตัดมีเลสโซระ เอ็มก้าในเดือนสัปดาห์เปลี่ยนเลยลูกเจ้าพี่ตียาเลยในบ้านมีอาสาการีที่นี่ที่เจ้าทายปกุกุอะไรลูกช่วยเชนิจารุไหมอุเซนเจ้าพี่สายอ๋ออุเซนกูเลยอะไรลูกลาเปลี่ยนเลยรอแต่เจ้าเงินเจ้าเสียจีเทปากุเอ็มล่ารอก็ต้องลุ่มอยู่ในกองจุดตัวสบิรอกูยังกูเปลี่ยนลายอะไรปะเสียรอเจ้าก็ยังตัดใจไม่ลำพยาเราไปรอจุดกับหุ่นเซนสักเรียกกูเกินลายจารสุขบัตรละเสียรอกูยังเสียงพี่นายจะดูเป็นลูกเต็มพยาเลย ชูชูกันอยู่เป็นลูกพี่สองตัวรับไปเลยฉันเอาสกัดจังก็ต้องเสียรักกับพี่เนี่ยแต่กับพ่อที่ไม่กูนี่กูจะคุยเจียมพี่บ้างไหมอุเซนที่จังหวัดเชียงตาต้องเนี่ยนี่บ้างใช่ไหมสิ่งที่อันนั้นมันน่ากลัวหนอชาติกูไม่ตุยเกี่ยวละรักกันเสียที่อุตัยไปเนี่ยนั่งวันยันสวยกันนี่เลยชูชูทารีนี่เอาไว้ด้วยกันสิ่งที่อุตัยไปเนี่ยชูชูประตูยูลาบีปูจอปาตาทารีไม่ติดใจเอาชาวตาเรียกกันชูชูอาจจะยังเป็นเหี้ยนิวเก่าเกินไปเลย โมเลวตาอยากได้อุดมมังกรเอาชูชูอาสาวเสาเตะโซบีเชื่อเสียงสักเรียกกูเกล้าเกจาระอะคูอุเซนเตรียมตรงนี้เลยจังสองบ่าวเองบ่อุเซนก็เอ็มก้าในเดือนเซนเชียงพิญญาเยดีมาเต็มเซนในนี้สิเต็มพิอาไปเลยมาเจนเจนท้าคุยมาพิวบ่พิโรจวาดาลีเรกาลุงเอ๋ไปในกูเต็มพิใครเนี่ยคู่ตัวรักกันเราอุเซนมันเดลีเจ้ามันนี่ร้องกาเข้มแข็งเลยจังนาเดียวไปอุเซนมันเดลีก็ลุงเอ๋เรนนลางกาเกษตรกูเนี่ยตัวเราเนี่ยทุนุคอยจังตาในเจ้ามาพิญญาส่งยิ
ဒီနေ့မှာတော့ပရိသတ်တွေအတွက်သူကရှေးဟောင်းပစ္စည်းအရောင်းဝယ်မှကိုလောက်တူတွေနဲ့ပေါင်းနေရဲဆိုတာပဲ။တယောက်တော့ဆရာကြီးဦးသေးပါရုပ်ထုကိုတွေ့တော့လောဘတက်သွားဟန်တူပါရယ်။ရှေးဟောင်းပစ္စည်းအကြောင်းနားလည်သူဆိုတော့ဆရာကြီးဦးသေးပါရဲ့ရုပ်ထုကအလွန်ရှေးကြရလက်ရတစ်ခုဆိုတာသိတယ်။သူစိတ်တဲ့အတော်ကြီးလိုချင်တတ်မှတ်နေပေမဲ့လူမရင်းမိအောင်ရှက်အတော်ကြာနေတယ်။ ပြီးတော့မနက်ဝေလေဝေလေမှာရုပ်ထုရှုပ်ပြီးရွာကနေထွက်ပြေးပါလေရော။ဆရာတော်ထထဆရာတော်တငယ်ချင်းတပည့်တော်ရုပ်ထုကိုခိုးပြေးပြီးဆိုတော့မှအဲ့ဒီတကားရောဆရာကြီးဦးတိတ်ပါရဲ့ရုပ်ထုရောပျောက်နေရသိရတော့တာပဲ။ဒီကြောင့်ရွာသားတွေကိုအသိပေးလိုက်တော့ရွာသားတွေကကြောက်လန့်ထုပ်ပုကုန်တယ်။ဒါကြောင့်မို့ချက်ချင်းလိုက်သွားကြပါမယ်။ခိုးသွားသူကိုရှာလို့မတွေ့တော့ဘူး။ဦးစင်းလဲစောက်တရားမရဖြစ်သွားတာပ
ตัวเองก็ไม่ได้ยินเสียงเลยแต่ว่าเสียงที่ได้ยินมาเป็นเสียงของคนที่กำลังทำงานอยู่ในห้องนั้นเองเพราะว่าเสียงที่ได้ยินมาเป็นเสียงของคนที่กำลังทำงานอยู่ในห้องนั้นเองเพราะว่าเสียงที่ได้ยินมาเป็นเสียงของคนที่กำลังทำงานอยู่ในห้องนั้นเองเพราะว่าเสียงที่ได้ยินมาเป็นเสียงของคนที่กำลังทำงานอยู่ในห้องนั้นเองเพราะว่าเสียงที่ได้ยินมาเป็นเสียงของคนที่กำลังทำงานอยู่ในห้องนั้นเองเพราะว่าเสียงที่ได้ยินมาเป็นเสียงของคนที่กำลังทำงานอยู่ในห้องนั้นเองเพราะว่าเสียง
ပလုလဲဆိုတော့ဆရာကြီးဦးထိပ်ပါကသူ့နာဝိညာဉ်ကိုရုပ်ထုတ်တယ်ပြောင်းမထည့်ခင်ချိန်စာတိုက်ခဲ့တယ်။တကယ်လို့သူရုပ်ထုတ်ကိုပြတ်လို့ဖြစ်စီလို့သူတွေဟာရှင်းသွားရှင်ပြီးကုန်းသွားကုန်းပြီးဆိုတဲ့ချိန်စာတိုက်ခဲ့တယ်။ရှင်နေတဲ့ရုပ်ထုတစ်ခုကိုအရင်ဆန်ဆန်လူတစုကဖမ်းမိသွားတယ်။သူတို့ဟာရှင်နေတဲ့သူကိုစစ်မေးပေမဲ့စကားနားလေတာရောရှင်နေတာရောအတွက်ပေါက်ကရစကားတွေပြောနေ
ရှောက်သူလည်းအဲ့ဒီအရင်ဆန်ဆန်လူတွေကယူသွားကြတယ်သူတို့စိတ်ထဲမှာတော့အဲ့ဒီရောက်သူကတာမန်ပဲတံမိုးလည်းမရှိဘူးဒီတိုင်းရွာလူကြီးကတင်းထားရပြောတယ်ရှောက်သူဘယ်နေရာမှာရှိတာသိနေပြီပဲသွားတောင်းလိုက်ရုံပေါ်ဆရာရောရဲ့တလောင်းလွယ်နေတကားဖိုးတေတို့တူပဲရောက်လာပါမလဲအဲ့ဒီရွာသားတွေကတခြားရွာသားတွေနဲ့ဆက်ဆံမလုပ်ကြဘူးသူတို့ရွာနာကလန်သူတွေကိုလမ်းမရောက်လာတဲ့သူတွေကိုအမေးလိုက်တယ်လ
ဒီနေ့ပဲလာနေပြီ။ဘယ်နည်းပဲရမှာဘယ်တော့ကသွားဆောင်နေကြ။အဲ့ဒီလူကမဟုတ်ဆိုနမေကဖူးတေလူပုံစံကဘလို့ဆိုပြီးတော့ပြောလာတယ်။တကဖူးတေကိုဦးစင်းတွေ့လိုက်တော့ဆရာကြီးတိတ်ပါပြောထားတဲ့ပုံစံနဲ့တပုံစံနဲ့တူတာမို့အံ့ဩရသေးတယ်။အဖြစ်ပြက်ကတော့တလောက်ပါပဲ။တကဖူးတေတကိစ္စကကိုညီဖြစ်ရှင်မို့မောင်ဖူးတေကိုဦးစင်းမြတ်တန်ရက်ခံပါတယ်။ ကျွန်တော်မှထူးခြားဆန်းပြတဲ့အကြောင်းအရာတကူကြားခွင့်ရပြီးအကူအညီတောင်းခံနေရတယ်။ကတောင်းဆရာတို့ပြောစကားအရဆိုရင်ထိုရုပ်ထုကဆရာတို့အတွက်တာမကကတောင်းလူမျိုးစုအတွက်လည်းအလွန်ရေးကြီးတဲ့ရုပ်ထုတစ်ခုဖြစ်နေတယ်။ကျွန်တော်မှတကူတကအားကိုပြီးအကူအညီတောင်းတဲ့ကိစ္စရတကူကိုကုညီပေးချင်စိတ်လည်းရှိပါတယ်။ခက်နေတာကရန်သူအခြေအနေအကြောင်းတရားကိုမသိပဲရုပ်ထုကိုဘယ်လိုပြန်ယူရမလဲဆိုတာကခက်နေတယ်။ဒါပ
ပြောပါအောင်ဦးစင်းတက်နိုင်လားဆိုရင်စီစဉ်ပေးပါမယ်ကျွန်တော်ကရှုပ်ထွေးပြီးနားလည်ရန်ခက်တဲ့ကိစ္စတစ်ခုဖြစ်ရှင်းပြန်လက်ခံလိုက်ပြီဖြစ်တယ်နောက်တစ်ပလူကြုံရမယ်ဘာတွေဆက်ပြစ်မလဲဆိုတာကိုတော့မတွေးတတ်တော့ဘူးကျွန်တော်တို့လူစုမှာကတောင်းစရာတော့ကိုဦးချပေးဖုန်ကြီးကြောင်းမှာရှာကိုပြန်လာခဲ့ကြပါတော့တယ်ဘာလို့များအန်ဒီအများနဲ့ကိစ္စလက်ခံလိုက်ရလဲကိုရဲတောင်းတော့ရှင်မလက်
ကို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 
ီတခုကတော့လူမျိုးတစ်မျိုးရဲ့တမိုင်းအမွေနဲ့မပြောင်ပြအောင်ထိမ့်သိမ်းရမယ့်ကိစ္စမို့ကိုကြီးပေးတနာမို့လက်ခံလိုက်တာပါ။နောက်ကြဒီလိုအတန်းအနဲ့နေရကိစ္စတွေရှောင်မှမယ်။အကူကတတိထားတော့မယ်။တောင်တော်ရှင်သခင်မကလည်းနောက်တစ်ချိန်သူ့ကိုယ်တိုင်အကူကိုလာတတ်မယ်။အပြန်ခီးအတွက်လည်းစိတ်ပူနေရတယ်။အပြန်ခီးမှသူ့နဲ့ကျင်းတေပေါင်းတွေ့မှာပဲ။ဖြစ်မလာသေးရတဲ့ကိုစိတ်ပူမနေပါနဲ့ညီမရဲ့။မြောင်မိုးရွာရင်တော့အကူကညီမရှိမှဒိုင်းလုံးကပေးမဲ့သူမျိုးပါ။ကျွန်တော်ဇနီးစိတ်ချမ်းသာစီရင်ထွက်လာတဲ့ခီးကစိတ်ပူပန်မှုဖြစ်နေရတဲ့အတွက်စိတ်မကောင်းဖြစ်ရတယ်။အပြန်ခီးမှတောင်းတော်ရှင်သခင်မနေမိကိုဖြစ်ရတော့မယ်။သူကယခုတစ်ချိန်ကျွန်ုပ်ကိုသူကိုယ်တိုင်လာတတ်ရင်ကျင်းဝါထားတယ်။ကျွန်ုပ်တို့အတွက်စားတော့စရာများရွာမလူတွေလာပို့ပေးကြတယ်။လူနဲ့ပြောင်းဆန်ကိုရောချိုကအာလူပြုံများထည့်ထားတဲ့နေ့လယ်စားကကတင်းမတွေ့လာပါဘူး။မဲလုံးနဲ့အောင်ဖေးကလည်းမကြိုက်လို့မစားကြပဲမင်းမွေးကထမင်းချက်ပြုတ်ရင်ပြင်ဆင်နေကြတယ်။ရောတို့တွားယူဖို့ခီးကဒီတိုင်းတွားရင်နှစ်ရက်ခီးလောက်တွားရမှာ။နေဘက်တရက်လုံးသွားပြီညဘက်မအိပ်ပဲသွားရင်တော့နောက်နေ့မိုးလင်းကနေလောက်ရောက်မယ်။မနေ့ပြန်ခီးထွက်မယ်အ мян ဆုံးရအောင်ပြန်လာခဲ့မယ်။ညီမလေးလိုက်မှာနော်ဒီမှာနေပြီးတော့စိတ်ပူမနေချင်ဘူး။အတူတူသွားရအောင်လေကိုကြည့်ဖို့တည်း။တယောက်တော့ကကြုံနေချင်းတယောက်ကူညီလို့ရတာပေါ့။တယောက်တည်းတော့မသွားပါနဲ့ဖြစ်နိုင်ရင်၃ယောက်လုံးခေါ်ပါ။တကယ်လို့၃ယောက်လုံးခေါ်ဖို့မဖြစ်နိုင်ဘူးဆိုရင်တော့တယောက်တော့ခေါ်သွားပါဗျာ။အေဂရီအောင်ဖေးနဲ့မဲလုံးတို့မှသူတို့ပါလိုက်ပါရင်ပြောလာကြချင်းဖြစ်တယ်။အားလုံးနားထောင်ကြ။အခုတခါဘသူ့မှာခေါ်သွားလို့မရဘူးအခုသွားရမှာကအဲ့ဒီရွာကိုရောက်ဖူးတဲ့သူတယောက်နဲ့ဖြက်လန်းကခီးကျက်နဲ့မှာဟိုရောက်ရင်ရွာကိုခိုးဝင်ပြီးတော့ရုပ်ထုကိုဝင်ခိုးမှာအစဉ်ပြေပြေခိုးယူလို့ရရင်ကိစ္စမရှိပေမဲ့တကယ်လို့သူတို့တိသွားရင်တော့အတက်နိုင်ဆုံးကိုလို့ရုံးပြရမှာဒီတော့လူများလို့မရဘူးဘသူ့မှာလည်းခေါ်မသွားဘူးဒီကပဲစောင့်ကြပါကျွန်တော်ကမျက်နာတီတီပြေပြောလိုက်ရင်ဘသူမှလိုက်ရင်မပြောကြတော့ပါဘူးကတောင်းစရာတော့ကရုပ်ထုရောက်နေရွာကိုလမ်းပြပေးရန်လူတယောက်လိုက်ပို့ပေးမယ်လို့ပြောလာတယ်လူများလို့မရပဲပုံရှုပ်ခွေရှုပ်လုပ်ရမယ်အရင်မို့ဘသူ့မှာမခေါ်ရင်စိတ်ဆုံးဖြတ်ထားတယ်။မဲလုံးနဲ့အောင်ဖေကလိုက်မဲ့စကားထပ်မပြောကြတော့ဘူး။ကျွန်ုပ်ကမခေါ်ဘူးဆိုရင်အတီးပြတ်စကားပြောတတ်တာမို့သူတို့လိုက်ဖို့ဆက်မပြောဝင်ကြခြင်းဖြစ်ပါတယ်။အေဂရီကကျွန်ုပ်စကားကြောင့်စိတ်ကောက်ကမျက်နှာစုပေါပြီးအခန်းတွင်းကိုဝင်သွားတယ်။ထမင်းကျက်လို့စားမယ်ခေါ်ပေမယ့်အပြင်ကိုထပ်မလာပဲရှိနေတယ်။နောက်မှစိတ်ကောက်ပြီးအောင်ချော့မယ်လို့တွေးထားလိုက်တယ်။စားတော့ပြီးရင်ွေးချမ်းတောင်းနေကြအချိန်မှာ
เอ็งจะก้าวว่าเสียมาลู่เดียวด้วยไรตาเจ้าหลังจีไรเดจะน้องก็เอ็งเนี่ยเว้นเว้นอยู่บ้างจะน้องนั่นเป็นสมองตาบ้างเสียรอดรอดไรตาบ้างแต่มาสักครู่เว็บเป็นแม่เลยน้าทางเราอยากเรียนเพียงลู่เดียวเว้นอะไรกูขนาดจีมาตัวใครเนี่ยลู่จีเดียวเฉยดูเรื่องเนี่ยมีอะไรกูจะมาเลยทารีแต่เขามาเลยแต่ลองกูจะท่องกันเลยทาร์บารีจะน้องพูดดีบ้างก็ต้องเสียรอดแล้วเปล่าลู่เลือกไปละอุลิทเนี่ยเขาเดี๋ยวมาพูดดีอุลิทตอนยาเตะหัวเสียรอดกันลู่
ตัวเองก็ทบูยาโรเลยสนิทเพื่อตัวจะนั่งกูสักการ์มาเปลี่ยวไปเมลเลยตัวเองทำยาโก้ทบูไปลาเลยตรีท่านอโก้อาซาซาอยากยิ้มใส่ปะทำไมสั่งไล่ไม่มาอโก้ตัวเสียอีตาท่าอโก้ว่าอาจจะเล่นจังยาตัวยงเนี่ยไม่ตีบุลูแล้วขณะเสียเรื่องทารีใส่มาปูเนาะอโลบียาเนี่ยมีเจ้าลามีไม่ละอังพีไม่รู้ไม่มาคิวใส่จานะอโลกัยอังมีบีพีเกมาสิกูจีอาซาซาอยากยิ้มใส่ปะฉันรู้สั่งนี่ไม่เปลี่ยนร่างแค่ว่ากูจี ฉันเอามาอ่านลงก่อนหน้าสับปีสมองต่างก็สั่งยานักกุลไล่เขเรเอกรีก้าสู้ยืนเรื่อยตัวเองเสียเสียงมังกรพิยาเรตัวเสียงมังกรพิยาเมกิสังก็ลงมือตลบพิณิยะด้วยฉันเอาเลสเสียงมังกรพิยาเรชาวเล่มาเสียงกามยาวเพียกูอุติบิโยนยังตาทลายใจพิลังกูยุ่ยเฉยตัวเลยด้วยแล้วจะนักก้าอันแม่มีพิบารีตอนนี้จิมยาโก้ได้ยานเสียงเรเจ้าหน้าจิมยาโก้หน่วยจูมยาพิจด้วยเสียงตลบแม้สาวเด็กต้องกับพยายามยาโก้เลยด้วยแต่ด้วยเสียงพิมารี ขณะนั้นจิมยูมาสมองต่างกับตู้จ้างเปลี่ยนใจเด้ตู้ก้าต้องได้แต่มามียาลีไหลแต่มามียาโอเอเจงานแล้วเปลี่ยนปีเกตุเพียงแม่ตียาเร่ลงเงินเหลือใช้ยาประมาณสักการ์เลตินทารามโอเอเซนเปียเปียเปียวหนังเจมเปียบารีแล้วเปียโมโซเปียดาจาวในมีแล้วจ้างจวนเจนตู้ได้ยังเลี้ยงเพียงเปียบารีงาตัวก้าชัวตาต้องเลี้ยงคอบีที่กองในยูอาริกางาดูโจทูเปียงคุ้มเลยคุลุมียาตู้ได้กูได้เปียเปียนชายามะเสียรอก้ารู้ใจที่อยากกูสั่งยามะ ตรงนี้มาตัวยาไม่รู้เปล่าทารุไม่อยากจะอ่านอัตราที่สั้นๆสิบองเมื่อพูดเองฉันไม่มาจ้ากูลายอุลิโรจ้ากับเสียรอดลุไลเตลุริลาคอลุไลลาราวะอาจารย์นายสอนเราชอบทุกอย่างอย่างชูซาปีบาเมแต่หางจีรอฉันก็เทมจีท้าวันเองอุลิเทมจีท้าตลอดมาลบยาไหนเลยใส่เลมโซวันเองในจ่าเปียวแต่จ้ากับลุโดเสียยังละขนาดเวเสียรอดกาวุ่นยังโยทูเนสต์ตัวไหนไหนลุงารู้จ้าตาลุยงจีจ่าเองมองพูดถึงกูหลุดตาเจ้าโนชิมาเว แต่แกอาโกยาตุพี่นายมาเลยสมองตาในจันทร์มาขนาดเดียวน่าใจมั้งสกังเปียวจ่าเจมเพื่อเจสมองตากาใส่ตัวท้าพี่เอามาปีมาเอามาแข่งเซนชิตุลูจันทร์ต้องแต่มีเลยจันทร์ตัวนี้ยังมายาไว้เลยไม่เอ็บเคสันนี่จ่าเลยยาไว้อีเดจิมายี่สิบแต่ปีลุยเบิกแค่อันเนี่ยช่างกูพี่ยาละกาตะโกนโลกใครๆตัวอีสิลาเลยจันทร์มาตั้งแต่เนื้อรู้อะไรเปียสิมีอะไรเทล่าเลยทั่วกูกันปีแล้วเนี่ยพักกูเอาปอกกูมีอาการกูยาเลย แต่พักงูชาวเด็กขามาตุ้ยเข้มแต่อีสัยมูจ้ามีมวยบีรอมีหลงยาเลยเอาเวซ่าปูมาปาร์เรตัวชีโซเวซ่าเรก็มีเกียร์ยาเปียเนสมองตากาเซียจะไปเล่นเท่าไรยาอารมณ์เพียเนเชยันนักขวัตตั้งไรต่อมาตะโกนร้องปูเชงานนิตาไทยนาชีตัวเรจันโอโตมาและแชมป์เบบีเอาเวียมีอะไรอันนึงเงี้ยเท่าตัวเรขามาคือทัศน์เคจามยามารีสมองตาแลนจ้องจ้อนเจนโนโนตาหน้าเป็นเลขีสนายเจมเชเดทำไมใช่ยันเชมิชิเอตัวทำไมงูนี่จ้องแรงกัง ย้ายไปสู่ทะเลมกุสมงตาจุยลาเร่จันโอโตมาแต่ยังลงคิดสับปีโมเลนเหรอคะแต่นายเล่าไอ้สับปีคือทัศน์เคจาร์เองยันนี่ต้องนายเข้ามาจันโอโตมาทำมินจิตลงที่ปอกุชาลาจาร์เองโฮชิกามยันนี่ยังได้ตรงมาโชตุกุชุดวายลูเรียชวาเชียพูดเองท่านเอ๋อุลิมาเป็นลูกอาจารย์สิมยาเชลเลยโชตุกับเป็นนักทำมันติดรับเป็นลูกตัวอยู่จามเลยสันตะวาวาชวาเรวุเมซาทศกัณฐ์ยังแผ่นบีโชตุทารีนิยามีเมปีมาอะไรเองกูตะกูจาระบอก สมองตามาแต่เจ้าโอ้จะคู่กันยมพี่อาบีพี่ลาเร่สมองตานยมพี่อะไรเนี่ยมาแต่เจ้าโอ้จะมีกงวยมีอัตวันยาวตุยาเร่จันโอโตเนี่ยมาแต่เจ้าโอ้เชียกุเซนลาจาเร่ฉันดูเนี่ยมีนิกันลาบีโมเบบีเวียกุมีเชียมาพี่จีนี่เร่ที่ดังกุลองอังเทมีเจ้านายตมียาต้องช้าแต่มาช้าอังทรีท่านนี่จาเร่แต่เจ้าโอ้กูชอบเด็กค่ะชวนนี่ยาวิเรตัวตอนนี้จะอยู่อยู่เสียชาวลาจาเร่มาลงมาเลสเซียเพี้ยชาวลาจาเร่โมแต่การเจ้าจูจ้าแต่งงานเว้ยเช่นที่เส
ဒီနေ့ကျွန်တော်တို့ဘက်ကလှည့်လာတယ်။ရှောင်းနေကြစဉ်ဟင်ဖို့တီပြပြတော့ငါမကဲနေထားခဲ့။ဦးလေးတို့ဒီတိုင်းတော့မထားခဲ့နိုင်ဘူးတေးတူရှင်တူပဲဗျာ။တော်တော့ဖို့တီမြို့မှာဖမ်းသွားရမယ်။ရုပ်တရက်မထင်မှတ်ပဲနဲ့ကျုံလိုက်ရတဲ့ချိန်နေကြောင့်ကျွန်တော်မှချိန်မကမ်းမလမ်းမကမ်းမဖြစ်သွားတယ်။ဝန်ကနေတန်ကြားလိုက်ရတာကြောင့်ကျွန်တော်လမ်းကြည့်လိုက်ရမှာစမုံးတာတရားနေပြမှာထောင်ချောက
เมื่อจู่ไปก่อนจะคุยเหตุทิ้งท้ายจู่เรียเปลี่ยวทว่าเขาอบอมาเซนท้ายจู่ก็เสียงเพี้ยนสวยเต็มตัวยาสมองต่อมาไปก่อนในลงทุยก็อบอกูปาท้ายแต่เสถียรไปก่อนในจู่ท้ายจู่น้องยามาสวยเลยสิเด็ดตาขาวมีแต่ในทว่าบอลลาวารีจะน้องมาไม่ยอมเล่นในเช่นนี้เจ้าคิดตาขนาดจางอินยามาไปก่อนจู่กูเพี้ยชาลายยันจีลายยาแต่เป็นจะเป็นพี่มาสินี่เด้ลูจีบังลองแค่ตัวกันพี่ลูกท้ายแต่เป็นกูมีจู่ลายยาเลย สมองตาก็เสียงเขาเอ็มยามาไปก่อนเช้ามาด้วยลองสิ่งนี้เลยฉันเอามาจูบเพียงยันเล่นเล่นมันมีเรื่อยๆตัวการพิโลทายจะเป็นกูตาตัวไล่เดียวเพียงเขาเพียงนี้เลยคราวแต่งงานสุญญาสัตว์ทันในตะลุโอเห็นยาเต็มปีกาฉันเอาดูเสียกูอุติลานิจาริลูดานิกูจาริชาวารีตัวไล่เดียวเพียงเป็นกูเขาเพียงยันเลือดกูมาเพียงในเชื่อมูสมองตาก็ฉันเอากูทับเพียงอพยพนี้เลยฉันเอามาโกโลชงเพียงยันล้วนในเนี่ยตะคีเรตุลาจาริสมองตากูเพียงมาท่านในเรื่อยๆ แต่เป็นกูตาท้าพี่อาศัยคนนี้เลยสมองตาเย่ก็เลยชงพี่ยังพิจารณาคนเดิมเพียงเอาไปบุจานี่ยายรู้ดันนี่จะพี่นี่แกล่ะมาเลยแต่เป็นอาโต้ไล่เดียวในเข้าตากระตัวว่าข้าไม่ยอมตีใจมาจานั่นลิมยังไกลท้าเรือดูดซูกะฉันเอาตัวกูไว้ท้าไล่จ่าเลยอ่ะพ่อเขาสั่งเราอยู่สายาตัวรู้ได้ยังกะฉันเอากูจีกะเอาเหงาเงี้ยนี่เลยตัวพี่รักกูน้ำเลยไปเมื่อไรแล้วในชาใครในเจนตาพี่ยังไม่รู้ตัวไปจะมีอะไรต้นนักกูพิจารณาเล่นยาวท้าไล่ไ
ကိုလက်ပြန်ကျူးတုံးလိုက်တယ်။စမုံတာကိုလည်းပိုက်ကွန်ဖြုတ်ချပြီးတော့ကျူးတုံးလိုက်ပါတယ်။စမုံတာကစကားပြောရင်ကျူးစားပေမဲ့ပြောခွင့်မပြုဘဲအဖွဲကောင်းဆောင်ကငေါငန်းလိုက်ပါတယ်။ရှန်သူမြတ်မှာကျွန်တော်တို့နေရာကိုဘေးဘက်မှာလက်နက်ကိုစီဖြစ်ချင်ရပြီးရှေးမှာလူမြောင်းတောင်းနေနောက်မှာလိုက်ခိုင်းနေရတဲ့အတွက်သူတို့တွားရလိုက်နေကြရပါတော့တယ်။စမုံတာမျက်နှာကိုကြည့်လိုက်ရစိတ်တကြနေရမျက်နှာ
ကိုကမြဝင်ရောက်နေပါတယ်ထိုစိတ်များကိုတက်နိုင်ဆုံးဖြစ်ပြောက်ကကိုဟာကိုအားပေးစကားပြောနေမိတယ်လူမသိသည့်သမ्या လွတ်မြောက်နိုင်တဲ့ခွင့်ရေကျွန်တော်မှရှိနေတယ်လို့တွေ့ကစိတ်ကိုအားတင်ထားတယ်ကြောင်ရင်နှကားတရားမဲဆိုခြင်းကတည်ခြင်းကိုတွေ့ကြပြီးတော့စောင့်တရားမရပူလောင်မှုကလူစိတ်ကိုတက်နေတဲ့အတွက်မသိခင်ကပဲစိတ်ဖြစ်စေမှုကြောင့်တချင်းတည်တယ်လို့ဖြစ်တယ်တကယ်ဒီမှာတည်စေတော်ဆိုပြီးစ
ကျွန်တော်တို့မှာတတော်အတွင်းရွာတိထားတဲ့နေရာတစ်ခုကိုရောက်လာကြတယ်။အင်ဂျီလင်း90ခန်းလို့ခန့်မှန်းရတယ်။အိမ်များကခိုင်ခံမဟုတ်ဘူး။ဖြစ်တယ်လို့တိဆောက်ထားကြခြင်းဖြစ်ပါတယ်။ကလေးလူကြီးယောက်ျားမိန်းမအရွယ်ဆုံးလို့မှကျွန်တော်တို့နေရာကိုထွက်ကြည့်ကြတယ်။ရွာနီးကျွန်တော်တို့နေရာကိုရက်ခိုင်းနေ။ရွာသားများကကျွန်တော်တို့ကိုရက်ဆက်တော်မျိုးလုံးများဖြစ်ကြည့်နေကြပါတယ်။သူတို့ကိုကြည့်ရတာကကျွ
ตอนนั้นจะคุยเพียงพี่แบบกูกันเลยจ้าเลยแต่จีบันลูดียังก็จะโน้ตหนีกูเช่าลาเลยยันน่าท้าเจ้ามากะยันน่ากายสัมเมตุนชินีเลยชาวดามยาทูรุกูจีกาลิซาจังยูเดอมูยากูจีบีชาวลูจีพี่นายจังดูแลไม่บาร์เลยจะโน้ตหนีกาลิตามามาเนงเงาเงี้ยพี่สูบาร์เลยจะโน้ตกาดูสกานน้ำเลยเด็ดด้วยน้าเล่มเลยพี่เล่มพี่นายมูสมองตากาชาวลูจีรุเน่สกาพี่นายพี่สูนีบาร์เลย ชาวลูจีบงสังกัดรอตาทวนยันจูเร่เซมินิกันสังกัดพิอบิจาร์เร่ข้าชาวลูจีถอดตัวเร่แต่ชาวตุนิกาจันโอโดนิอากูน่าเต็งกับบงสังสาวทาร์เร่เต็ดลงสิวข้อตัวเร่เต็ดลงมีอาลีเวลีแดงกาทาร์เร่ชาวทางตะคุบเจเต้จันโอโดนิอากูจูพีกาชาวทางจวนตัวนายจามาร์เร่ชาวแกเอเปียมาลันนักแกเอซังนายยองซังนี่เร่ฮอลูจีเน่บาริมีอาพิอจาร์เร่อุเล่จันโอเล่พิอพิอว้าวอาชีนิมก้องกว่าอารูทิวลาราคู่กันลายาร์เร่ อายุตะคุดียังนี่จ้าโลลาตั้งมูเจ้าลาลาบาลูพิอระที่เขาตัวพิอเลยตัวชาวตาเรกุดตะกาบีบุลารามหัวละประตูล้อไหลตาเลยมีไหลตาส่งนี่เอาไว้กว่างากะอายุปงสังกูบะอติจ่าพิอพิอไหลเจอายุทุกูเวลูจนาวาโลตู้จี้อะไรอายุทุกูตีบงยาเลยแต่เป็นเมทบีสันนี่พิอเลยมิงอดีเนต้าหมอบุตั้งนักกาเลปาลาเลยเจดีบ่าวตัวชาวกุดตะกาลาบีเมตุเรลูเบพิอนี่ละเมื่อสิขังไงท่านอ๋องารุนี่เอาสลองเชนี่มาเก้ามู แต่แกก็มีเพียงลุ่นไหนนะบาลูไม่เพียงอะไรจะโน้ตตัวเทดูวิโรสัยมาปูเนอเลยอาจจะดูอัตตาสมิลาจาระแต่ยาตัวกาด้วยในใจน้องตัวกาพิจารณาตัวเองบาลูไม่สวยกังปีตาหรอมาเลยตีดูเช่นตัวบอกว่าสมองตากาจะโน้ตก่อนยิ่งแต่สาวใส่จีนในบาร์เลยตัวมีหลังมาเทนจีลิซาโมโรโยเชนี่เลยตัวเรามาจ้างที่ยาลุติยาบอกเชื่อว่าเชื่อเพื่อใส่ท่าไปไหนเนี่ยใส่แต่มิวชามาชาไปกว่า
งามอยู่ลิซ่าตาไม่พูดเองยินดีจะไม่สวยที่เอาเพียงงาก็ตั้งมาปีบ้าชาวบ้านอุลิยาโอ้สกับปงลูกบ่ไม่สวยจะทางสีลานี้ดีเลยเสียงดูเดียวสีลามีอะไรวิสุเรสกับลูกไม่สวยมีอะไรก้าวหน้าบ่บ้าชาติอุรุกันยามังลาลีอีลาลีพี่เจ้ามีบ่งเลยไม่ใช่สังอาเลมเชียด้วยเอชอกันจนจะโน้ตเนี่ยเอ็มยามเอ็ดดูดูแต่ยังลงท้ายมีรสกับเปียวพี่จ้าเลยจะโน้ตเนี่ยกูยาสาเลมจุยยีเลมตายป้าบุอีสิ่งนี้เดียร์ดูดูเจ้า ชิมซาราโกเวนจัมพันจิสุเตียมาพี่เดมันน่ะมูลเนกาชาลูจีเนี่ยชวนตาตงลี่ยาวเอชอคันเชียงลาจารีชาลูจีก็จะโน้ตกูจีก็สกัดแต่งจางเปียวนี่เลยชาลูจีสกัดกูสมองตามาป้าตาเปียนเปียวเปียบารอดีทุเรศทุเรศเนี่ยพูดดีชาลูจีก็ยังก็อิมเมนเมลูเดอิมเมเทมาพูดจีเดียวชาลาบีการุณยากูช่องนังกันลบีตุรุลูจนาบีไลบาลูเปียวลาดีเดมิงกูน้อยกันลาเรลูซังกันเดียว มิ่งอุตส่าห์ที่การลงมือเย่แต่ยังลงกับพี่ใส่เมลูเปียวเลยสวยสมองตาสกัดใจอย่างจริงจังเปียงลายมีเลยชวนลูกที่ข้างสามมาจะโน้ตเนี่ยกูพันสีทาร์เรตเวสีสวยกันไม่ใช่เอ็มล่ะเสียจีอุทัยไปยังสีวันยันลอยเปียงทาร์เรตุกะเอ็มไม่เป็นจังละจะนำมาเส้นสัตว์ปุ๊บจะนำกัดตัวเอ็มเทมาลูซังกางจีพี่เนี่ยปุ๊บก้าวหน้าปุ๊บยาแล้วก้ามุ่งพูดเลยมิ่งอุตุยกังห้องหมู่สัตว์แต่ไม่เลยพี่ปลุกมีสัตว์มาเราอุเลยอะไรมาเปียวพี่เวทกูพี่ย
ဘာရင်းများပြိုင်ခိုင်းမလို့လည်းမသိဘူးဒါပေမဲ့ရွေးချယ်စရာတခြားမရှိတော့ပြိုင်မယ်ပြောလိုက်ဗျာစမုံးသားမှာကျွန်တော်ပြိုင်မယ်ကြောင့်ရွာလူကြီးကိုပြောလိုက်ရရွာလူကြီးကကျွန်တော်တို့နှစ်ယောက်ကိုအချုပ်ခန်းအပြင်ကိုထုတ်လိုက်တယ်ရွာလူကြီးကသူ့တပည့်တယောက်ကိုစကားပြောလိုက်ရထို့လူကရွာတွင်းလှည့်ပတ်ပြီးတော့တည်င်းပေးလိုက်ဟန်မင်းတရွာလုံးအောင်ကြော့ကြော့စုညံစွာတရားတစ်ပောက်ပြောဆိုကြရင်ကျွန်တော်တို့အနည်းကိုဝိုင်းလာကြတယ်ရွာတိတ်မှာကွင်းပြင်ကျဲတစ်ခုရှိနေပါတယ်ရွာသားများကွင်းပြင်ကျဲမှာစီဝိုင်းပုံဝိုင်းကအလင်းမှာမြေကွက်လက်အလွတ်တစ်ခုထားတယ်ပုံစံကြည့်ရတာကတယောက်ယောက်နဲ့တိုက်ခိုက်ရမယ်မှန်းသိပုံရပါတယ်ရွာလူကြီးကလူအုပ်အလယ်မြေကွက်လက်ကိုဝင်ရန်ကျွန်တော်ကိုစမုံးသားမှတစင်ပြောလာတယ်ဖိုးတိန်မင်းလူတယောက်နဲ့တိုက်ခိုက်ရမှာတဲ့အသေးသေးတိုက်ပွဲလို့ပြောလာတယ်မင်းအဆင်ပြေပါမလားစိတ်မပူနဲ့ဦးလေးငြိမ်ပြီးတည်သွားရတာတက်တိုက်ခိုက်ပြီးတည်သွားရတာပိုကောင်းတယ်ကျွန်တော်မှကြိုးစားဖို့အခွင့်အရေးရှိသေးတယ်တတိတော်ထားဖို့တိန်နိုင်ပါစေကွာစမုံးသားမှကျွန်တော်အတွက်စိုးရိမ်စိတ်ဖြစ်နေမှညနာမှအထင်းသားပေါ်လွင်နေပါတယ်ကျွန်တော်မှအင်ဂျီချွတ်လိုက်ပြီးစမုံးသားကိုပေးထားလိုက်တယ်အကျော်လျှော်လေးကျင်ခံများပြုလုပ်လျက်ပြိုင်ဘက်ကိုလိုက်ကြည့်နေမိတယ်။ပြိုင်ဘက်ကိုအခုထိမတွေ့ရသေးပါဘူး။ဟင်?ရွာသားများတခဲနဲ့အော်ဟစ်အားပေးတဲ့အတူလမ်းကြောင်းဖယ်လိုက်ကြရာကျွန်တော်ထံရှောက်လာတဲ့လူကိုကြည့်ကမျက်လုံးပြူသွားပါတော့တယ်။အရက်မန်းကိုရင်ဖော်ပြရာလင်၆ပေနီးပါးခန့်ရှိတဲ့ကျွန်တော်အရက်မာယခုရှောက်လာသူပကုံးအစွန်နီးပါးတာရှိတဲ့အတွက်ခေါင်းတလုံးကကျွန်တော်ထံတိတိတသားမြင်နေပါတယ်။ကနာကိုကရွာဝင်ဦးကြီးလိုဘိုက်ပူပူတမ်းမာတော့ခိုင်နေခြေလက်များသူ့လက်မောင်းကြီးများကကျွန်တော်ပေါင်လုံးခန့်ရှိတယ်လို့ပြောရမည်ပဲ။သူပေါင်လုံးကြီးများကအုံးပင်ရဲ့ပင်စီနီးပါးရှိတယ်။ခေါင်းမှာစပင်မွေးကျွတ်တို့ကျဲတဲ့တာရှိတယ်။နဖူးကြီးမောက်ကတမ်းများသေးအရွယ်မျက်လုံးကြီးနှလုံးကပြုတ်ကျဲတယ်လို့ဆွေးဆောင်နေပါတယ်။နှာခေါင်းမှာလော့စပီကာလို့အရင်ရှုပ်ပြီးအဖျားကားတော်တဲ့နှာခေါင်းမျိုးဖြစ်တယ်။ရှေးပြီးကြီးမတဲ့အပေါ်သားကြီးများကိုနှာခမ်းကမဖုံးနိုင်တာကြောင့်အပြင်ကိုငေါထွက်နေတယ်။ကျွန်တော်မှာထိုးသူကိုကြည့်ကလူမဟုတ်ပါလေစ။မကောင်းစွာပိတ်တာကြီးတကောင်လီလားလို့ထင်မြင်မိတယ်။စမုံးသားမျက်နာကသွေးဆုပ်ဖြူရနေပါတယ်။လူတန်ကြီးနဲ့ကျွန်တော်မှဆင်းနေစိတ်ပမာအရွယ်အစားကွာခြားတာကိုကြည့်ကကျွန်တော်အတွက်စိတ်ပူနေရရှိပါတယ်။ရွာသားများကလည်းသူတို့လူတန်ကြီးကိုအော်ဟစ်အားပေးနေကြတယ်။ကျွန်ုပ်ဘက်မှအားပေးသူကစမုံးသားတယောက်သာရှိတယ်။လူတန်ကြီးမှမန်သွင်းအော်ဟစ်ရင်ကျွန်ုပ်ထံကိုတချိန်ထိုးပြေးဝင်လာပါတယ်။ကြီးမားတန်မာတဲ့လက်သေးဆုပ်ကြီးဖြင့်ကျွန်ုပ်ရဲ့မျက်နာကိုတည်ထိုးလာရာဘေးကိုလွတ်ယုံရှောင်ပြီးတစက်တဲ့လက်သေးကလေးကိုထိုးမိကအရှိန်လိုသွားတဲ့လူတန်ကြီးရဲ့ဝမ်ပိုက်ကိုထိုးသွင်းလိုက်ပါတယ်။ကျွန်ုပ်လက်သေးကစီပြင်ကြီးကိုထိုးလိုက်တဲ့အတန်ထွက်ပေါ်လာတယ်။တော်ယုံလူဆိုရင်တော်ထိနာသွားနိုင်တယ်။လူတန်ကြီးကဘာမှမဖြစ်ပြန်လှည့်လာကကျွန်ုပ်ကိုလိုက်ထိုးနေပါတယ်။ကိုကံပညာကိုလူပြိုပေါင်းရွယ်ကပင်ရွာချောင်းမှာကပ္ပယကြီးထံမှာပင်သင်ယူကရေချိုးကနေအမြဲတစေတနားလောက်လေ့ကျင့်ပြီးရန်သူနယ်လေးတိုက်ခိုက်ဖို့တဲ့အတွေ့အကြုံများကျွန်ုပ်မှာရှိတယ်။လူတန်ကြီးကဗလာအားကိုဖြစ်ကျွန်ုပ်ကိုအားသုံးကဝင်းရောက်တိုက်ခိုက်ခြင်းလည်းဖြစ်တယ်။ကိုယ်ခံပညာတက်မြောက်ခြင်းမရှိပါဘူး။ကျွန်ုပ်ကလူချင်းအပူမခံပဲရှောင်းတိန်ရင်လွတ်တဲ့နေရာကိုထိုးနှက်သွားပါရယ်။ဆယ်မိနစ်ခန့်ကြာတဲ့အခါလူတန်ကြီးမှကျွန်ုပ်ကိုတစ်ချက်မှမထိုးမိပဲလေးကိုယ်သာထိုးမိတယ်လို့ဖြစ်နေတဲ့အတွက်မောပန်းကဒေါသထွက်လာပုံရတယ်။ရွာသားများကလည်းအော်ဟစ်နေကြတယ်။လူတန်ကြီးကိုအားမရလို့အော်ဟစ်နေကြတဲ့အတန်များဖြစ်နိုင်ကြောင်းကျွန်ုပ်တွေးမိပါရယ်။လူတန်ကြီးမှကျွန်ုပ်ကိုဝင်လုံးရံတရက်ဆက်စူးစမ်းနေတယ်။
แต่ใจมาลูตันจีพันชอวันลงนาโก้ปีเป้กูช่างเต้นไรยะเอามาตื่นใจโก้เชิดเป็นนิมิยะกูนี่หันใจเปียตัวเร่ลูตันจีก็โชคดีเปียนเลยทุไรยะหันใจเปียนเทนี่เด็กจันโอมาตัวเล็กที่จะกูล้อเอามาช่างนายเบ้ชูสังโอทิมิยะจันโอยังเข้าในมาเจริญยามยามเบ้ลูกามูเวก้าช่างตัววารอดีเสบังตัวจีเนี่ยทุไรตลอดเปียนแฉอาบาร์เลยที่จะเจ้าจันโอมาหน้าเจมูโก้เปียนแฉสาแค่ซาไรยะก้า ลูกก็น้องเปลี่ยนเลยตัวบารอเร่น้าจะมุ่งเนี่ยตัวอัตชุมาว่าเพื่อนในบีเม่ฉันเอามาเลี้ยงจานี่มาโกยงท่านี่เลยน้าลูกไม่ทำเวนี่ลูกตันจีละฉันในตีตัวไหนมาเร่โกยงท่านี่ฉันเอาก็ลูกตันจีก็ชีพมือเพี้ยวันใบสีเพี้ยกันไรยะฉันเอามาเพี้ยนท่านสอนน้าจะมุ่งจับเป็นหลังเลยตัวเร่ลูกตันจีเอ็มแมนด้วยอ่อนแต่ชาวตามยายอ่อนเหตุแต่ยังอุจายเร่ฉันเอาก็อธิษฐานอาเป็นในจาระกาลุยลูกจะช่างมาเพี้ยนไหนมาบุ อะไรก็ช่างมาไปลุดต่อสิจ้าอายุทายจูซาไปเม่สิตาสิเร่ขณะกูกำลังมาลงในหน้าบุข้างกามือเวนเอาจีกามยังลงหนุ่ยเลยพยาวเวนีบาร์เร่ฉันไปจะกูหลอกมาแค่ไม่ยันในเอานาเจมบีนายุมยาอาลงจูตัวไปเทนิมีเร่ฉันเอาอยากขณะกูจะกูหลงอภิญญาณนาเจมบีมาท่าไหนเนี่ยด้วยลูตันจีพิวตมยานุยารอมาพี่เดลูตันจีจะเอาหนุ่ยกูช่างลาลากูตีนีบาร์เร่จีมาเร่ตัวเชฟบัวจีมยังไล่ตากูเลยวูดูวันตามยินียาเร่ ฉันไม่กูตาใส่ใจนิชาเลยปะก้าในยูจูบีรอมาตีน้องมาไม่ชื่อมาลาพี่ตัวไหนเนี่ยฉันเอาบีบไปกูเลยเช้าเย็นแล้วมาตีบีเม่ขณะกูกำลังใส่สนานน้องมาไล่นายนอบาบุเชฟบัวจีก้าเอเชียนเพื่อฉันเอาเชมเปกูจ้าเซนลาเร่อาเป้อเฮนี่เดอร์เดนิก้ามีกูเชนเนี่ยยังไล่ตลุดได้ใส่ตัวมาเร่ไม่ใช่แม่สาวยูที่เอพยองเลยตัวเรื่องนี้จังพี่เต้ลูดันจีจะเราจะเอาเชมเปกูเชมเพื่อจ้าหลังเจ้ยยูที่จะเอาโกตรีจะส่งที่เอาเวียงปุ๊กเก
Jamie Babe, Lanabaga, Jodi Jalare, Chipwa Tane Chipanago, Alma Benga Vitain Liga, Lanabago, Sakane Lega, Charago, Lay Like Barode, Dutanjiga Matematare Chinita, Najenza or Hi, Chitaba Tamaya Chidare, Chanoma Lejaniama, Lanapa Matabe, Chinapago Apuga, Kanago Sakane Abogo, don't in Liga, Luga Mateya Bipchidare, Nibo Mateya Miani de Piante Mabe, Chitaba Ledavi, Kongong Kwakwa Pianide, Dutanji and Nilikane Yau Dabi, Abogo Konaya, Lidon can pop us of Yau de Dabari, Pianja Lajin, Tatanka, Tongtai and Deni Tapi, Dutanji Jobbing with Tongtai Barori, Kanago de Kulong Yashin, Pier Tongtai Dajau, Dutanji Ma Wankong Tanji, Janatanza Oye, Mibian Bo Walia Mauja Dawa Dodi, Dutanji Ga Mibian Boma Piamatana Novo, Najanza Nidolia Shinide, Putti, Midnight Dobby, my own Ziabequa. Tasting needed a tango twin poppy, Wanta Aya all like this among Thai at Tango Chalai Shavari. Shadamia Katanago and was on in eating it, Jari. Lu Tongli Yaw, white tie Kayimbe, Lu Tanjigo, Ludico and Namiani Mau. Tabi Majanoka, Lu Tanjigo, Mibian bought a mountain like that, and only charging like today. The Shadum Yamasutani, Tanoko Ranjano and only Bari. Tano Lu Tanjigo at a low tie kai chima, Tano says an art time hobby. The Zondia Katano Korean Wimbuka got tie kai like him up today. Shodia Ayimia do Walaga, Pianta Kaisinga, Tanum Hoda Gati Janibari, Tanoka Najemu Jang Shile Malu Pietuabi, Samota Bakongo Paka Dwitala Jari, Shalutima Wipia Utari Jodu Bawi, Tanotu Tama Tintari Lenemia, Pian Pika, Tanotugo Lopi Lite, Tanoma Jodugo Mimian Bura Chow, Utari Awego Punji Laya, Tanoka Shi Chowtapu Yotugo Tuyari, Atakona Seye, a poor Dio Ye Bongo, Anuze lay yam yaws are two set tajim today. Down we go ganga, shenny day. A poor joduka at the well on eh. Nakamwe mose winni yam yama at this a bumpo two set tadalo. Tarama, chi dem yang colon in your gully. A senemacha do loan lavari. Yadain yama does entire jali lits out dali go jimmy jay. Tashi tisha, poor diago jinny yadalo tinny lamide. Shot the jigo aim a biga. Tano alu than jita kalu malone nine bay lane jay. When buga biro kuni taka be to male. Shotuma to say when you go pianta tari sure, siaji take ba, pilimalalo twinny me bari. Lanky masamotama seba went up in Nubimia Shapika, Tanyarigo lame bide. Chocha bido tali taukine, see you the chocolate a saint like Sakai Mari. Tano say the good tika, Tano Bolisa came in it at Samontama. Tano go took you side pusu bide. To tide the same ya seu miaka kalum bimele, Najaka came with ya joba tazire. Tanoka nyame bejwa go dambian lubi mele, Samonta ga danya ya tari epi,
เอี้ยกาเลยเปียชาเลยจันโอโกงเงี้ยกว่าค่ะยาแบบขี้มันเสพไปตอเรียมาอันน่าอยู่เอซ่าใครมาเลยจันโอตะโกลงโก้ซีเวียมยาทูทองทาร์เลยอพยพมีกับบีแม่มีเจ้าซีตลุบยุลบีทาร์เลยอ่ะด้วยแต่มันเพี้ยเสียงเชมิกูตามไปจันโอโซเลยจันโอมาในใจสาวเอพยอบีรอนูลาเลยค่ะแต่ยามยาน่าจะมุ่งเฉพาะในเราคันซายาเลยจันโอตัวมาชอบเปียยาวในเดียพงจีจังอุตันตาบีก็ต้องเสียรุ่นเล็กก็ยุทธุกุเอลัยยา เสียจีอุทัยปากกูเอ็มมาตุยตีลามียามาจันโอกะมันแม่จังเปลี่ยนพี่เรียกจ้าเอ้าหนีเลยจันโอกะเลยตุยโยทุกุตุกุตะการชูใครเนี่ยเสียจีอุทัยปากกูจะเจ้าลองด้วยเจมีเลยถ้าเป็นแม่จะเจ้ามาเอ็มมาแม่เพอจันโอใจกูอยากเอ็งอุปยังใจกามาสนิทพี่ตุเนี่ยจะเป็นเนี่ยกาวันตามมาส่งเช่นนี้จ้าเลยก็ต้องเสียรอเนี่ยสมองตากาชวามาจะเป็นเสียนี่ตอนสิลูบีเม่จันโอตัวกาขี้กาจะจานนี่บีโม่น้องดูนี่เปลี่ยนเปลี่ยนเลยค่ะ ใช้การในสีแบบเว้นสีอุสีแบบมีลักษณะปีจาริยาหาได้เส้นยิงตาในบาริก็ต้องยังเงี้ยลีมายามองดูเอาไว้ได้ใส่สายมอจานี่เลยจะเอากระดิ่งนูอปอบาตัวหนูเรตัวท่าตัวยิ่งแต่เอเชนใส่ไม่ใช่เรตัวมีเงี้ยนี่เดี๋ยวมีผู้กูมีมวยยิ่งชีนุจูกาชีนุจัมผู้กูจะผู้มองตาเลียชีนีบารอเลยเอ๊ะใส่เทมามาดูมาแต่ข้างซ้ายยาราจังไปทาร์เอ็นเด็กกับเจมิลายา แต่ก็ไม่พูดไม่เองด้วยงูเหวี่ยงหลาเลยผู้จีเดียกูด้วยลายยาเลยตัวอันอ่อนตรงนั้นตัวเลยวิพิวเซนเจวิกาตามวิจารณ์การถ่ายผู้กามีบุญนี้จะน้องเนี่ยมีเงินเช่นสายมาเต็มเลยคุยวันทายเลยเดี๋ยวพิวไปได้สบายใจก็ได้ยาสอดท้องไปถ่ายเลยมองเส้นเงินนะคะมือริกาพิวไปกามองเส้นเงินกาเชื่อแปะเท่าเด็ดที่เชนี่เลยสู้ชาเรียนยังลงที่จีเดียอุบลยอบไปเชียงผู้จีเดียพี่เดี๋ยวป้าไปดูเลยปากีสามยาชิโลเลยปูนักกา มิ่งอดีโลลูกังตุกังพี่ตัวเล็กเมื่อเมื่อเช้าแกบุอากูรออากูตัวโลโลนี่ร่างกายลุยเงี้ยลูกังตุกังใส่แต่ป่าไปพี่อาป่าลูกม้าเนี่ยบีฉันเอาปงนักการหมอบป่าบุนั่นไม่กับผู้เดียบะเจ้าเงี้ยเนี่ยฉันเอามาผู้จีพี่หลานสกัดเจ้าเอ็งเอาตัวยาเลยลูกม้าเนี่ยบีพี่จังตุยลายมีเลยบ่าวอะไรกันจ้ามาตัวช้าตัวแกบีโอมิ่งอาเป็นแม่มีรอมาเลยฉันบอกว่าตะกูร้องกันไม่หางารุกระตังลูกมิวจะยาวไปลูกังน้องหมอบุดูดูจะมีอาจีปงนักการไป มิ่งจะงั้นลุงมิวเรียกตัวเขาเข้าใจอะไรเอาเลยเป็นยังยัดด้วยติ้งทารีจังก็มาไปรู้ติ้งลุงมีปัญหาอย่างไรนักเขยมิ่งบ้าลุงอายุถูกยุคขนาดเล็กตีละมิ่งเอาทุนในใช้โปรเกเรียบจะดูเปลี่ยนจริงจริงจังลุงมิ่งก็ยุคขันเกล้านักทุกคนก็ต้องลุงมิวเรียกบอกตาวิมันจีเกเรียด้วยอากูบอกว่ามาลุงมิวตาวิมันก็ท่าสามปีตาวิมันจีเรียลุติยาพี่ตัวจริงจังลุงลงลายยาลาไปพูดดีกูส่วนมิ่งจะดูจะชดว่าจีตัววิถ้าเป็นแม่แม่มาปีสัญญาไม่จะดูมันจีเดียว ตัวบ้านมีตาดูเช็ดเช็ดหนูค่อยเกลี่ยเปียดจุดด้วยตัวคันร้ายยังตลบไม่เล่นแท้คันร้ายยังเลยไหมแต่เนี่ยเลยตลบเวสุรากาเลยแต่ชอบยังเล่นแต่เด็กที่บอกว่ามิ่งก้าวหน้าลงในบีเม่ปงนักการพวามามาก้าวมือจุ่ยมิ่งสิไล่ลามาไปงาปอมิ่งเล่าแค่อะไรก็คนละไล่ตาจ้าบ้าบีไว้จุ่ยจ้ารอช่างเลยลุ่มยาระโมงาเลยไม่ได้ไหนมือไม่แก่ไหนมือพูดดีพี่เลยไม่ต้องไปเจนเจนขนาดบูตาจูซาบ้างาที่จะก้าวเร็วพี่จะลงมิ่งสิวจ้าละเคราบีงาต
ตัวบางทีปนกันเพียบว่าจะคุมาจะนักการพูดกูเตลูมีอบาเพียงลูกเขมีเอเพียวิจัยกูดูดันจีแทนทุเจขยันเจนพิเตลูสุลาเรอพ่อการตัวเปลี่ยนลอยเปลี่ยนไปทายามาทักการตะการว่ากูชาวตัวเรอพ่อกับตัวเปลี่ยนลอยเปลี่ยนไปทายามาทักการตะการว่ากูชาวตัวเรอพ่อกับตัวเปลี่ยนลอยเปลี่ยนไปทายามาทักการตะการว่ากูชาวตัวเรอพ่อกับตัวเปลี่ยนลอยเปลี่ยนไปทายามาทักการตะการว่ากูชาวตัวเรอพ่อกับตัวเปลี่ยนลอยเปลี่ยนไปทายามาทักการตะการว่ากูชาวตัวเรอพ่อกับตัวเป
ဒီနေ့မှာတော့ပရိသတ်တွေအတွက်ခနာကိုကိုတိုးဝင်ပြောက်ွယ်သွားပါတယ်။ကျွန်တော်မှသာဖြေရှာမရတဲ့မိကုံများစွာဖြင့်မိဖို့အနေနဲ့ရခဲ့ပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာစနေအတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။